တရားပဲမှတ်ချက်တရားပဲနှလုံးသွင်းကြသစ္စာတရားတို့ကိုမဟုတ်သိမီမနာကြမီတရားပန်းရှင်ဖြစ်တော်မူသောသဗ္ဗညုဘုရားရှင်ကိုယ်တော်မြတ်ကြီးအားနမောတတ၃ချိန်ဖြင့်ရှ िख ုကရောလိုက်ကြပါအောင်ဆိုနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တသဗ္ဗညုဘုရားရှင်ကိုယ်တော်မြတ်ကြီးအားနမောတတ၃ချိန်ပြည့်ရှိခိုးပြီးတဲ့နောက်ကျေးဇူးတော်ရှင်ဧကမဟာပန္တိတာမဂ္ဂစရဘုရားကြီးညံတော်အားပူဇော်တော်အားဖြင့်ဆရာဘုရားကြီးခန္ဓာအောင်မချမီရေဆက်တည်ကုန်းကဲ့သို့မူလနဲ့ပြလင်္ကာဒိဋ္ဌိပြုတ်လင်္ကာတို့ဖြင့်ဆရာဘုရားကြီးညံတော်အားပူဇော်လိုက်ကြပါအောင်ဆိုမူလနဲ့ပြနယမူလဘုသောဝနိကာလသုံးပြချင်းရ20ဒီရှိတွေကိုအလွေကျမတိစေအတိတန္တရမလူကြောင့်တီဝိဇာနိဒနာအရင်ကံဥပဒံကံကြောင့်ယုံနံပေါ်အပင်မမျိုးမြို့မအပင်အမြင်မပြတ်ဆက်ဆက်သည်ဟံကံကြောင့်နံယုတ်နံယုတ်ကြောင့်ကံအပံပံဖြစ်ပြန်နီအလျော်ဓမ္မတကြဆက်သည်များကခင်ရှာပြုပြင်စီရင်ပန်းစဉ်အကြောင်းရင်းကြောင့်ဒုနာများစွာသတ္တဝါတို့ရှစ်လာယမှုမဟုတ်ဟုဉာဏ်ဖြင့်ရှု၍မြော ရှင်နေသာသနာတော်နှစ်2569ခုနှစ်ကောဇာတက္ကရေ1385ခုနှစ်ဒဝရလပြည့်ကျော်9ရက်နေ့ညချမ်းကာလ9:30မိနစ်ချင်းဖြစ်ပါတယ်29ချိန်မြောက်ဇေတရစကံပွဲကြီး၏စတ္ထမညာ၌ယောဂီပေါင်းတို့အားဥစဉ်တို့ကျေးဇူးဆက်မတရားတော်ကသစ္စာတည်ဖို့အရေးကြီးဖို့ဗာတရားတော်ပါလေဘုရားရှင်လူစံတော်အတိုင်းဖျက်ထားတော်မူခဲ့တဲ့ဓမ္မကန္တတော်တွေကိုဆရာလုပ်ပြီးထိုးထိုးထွန်းထွန်းနဲ့ခန္ဓာဉာဏ်ရောက်သစ္စာစိုက်အောင်ဟောဖို့ညွန်ပြဆုဆုံးမာခဲ့တဲ့ကျေးဇူးတော်ရှင်ဧကမဟာပန္တိတာမဂ္ဂစရဘုရားကြီးညံတော်အဥထိတ်မှာပန်းဆင်းပြီးမန္တလေးတိုင်းဒေသကြီးမိထီလာမြို့နယ်လေဘွဲ့ကြီးရွာရောင်းမြောင်ကျောင်းဆရာတော်ဥဩတတနှင့်တကွာကောစကန်နှင့်တွဲ၌တရင်သုံးနေတိုင်းကြောက်ကုန်တော်ဆရာတော်တန်ခါတော်ရှင်မြတ်မြတ်ဤဘုံရိတ်ကံရေမေတ္တာဤတို့ကိုခိုလွန်ကဥစဉ်တို့လေးလာထားသလောက်ကြိုးစားထားသလောက်ဉာဏ်ရောက်သလောက်ကိုယောဂီပေါင်းတို့အားဟောပြောပြတတ်ပေမှာဖြစ်ပါれဥစဉ်တို့ဟောပြောပြတတ်မဲ့သစ္စာတရားများကိုနားလေနားနိုင်ကြပါစေနာရတိုင်းလေတိကြပါစေတိတဲ့အတိုင်းလေကျင့်ကြံကြုတ်ကိုဘွားများအထုတ်ပြီးဒီဘဝဒီခန္ဓာမစွန့်မီမဆိုင်ဘဝနိဗ္ဗာန်မြင်နိုင်သောသူတော်ကောင်းများဖြစ်ကြပါစေလို့ရေဥစွာမေတ္တာများပို့တာလိုက်ပါれမေတ္တာပို့တာတဲ့အတိုင်းလေကြိုးစားအထုတ်ကြပါလို့ထပ်မံပြီးတိုက်တွန်းလိုက်ပါရယ်ယောဂီပေါင်းတို့
ဥစဉ်တော်ပြောမဲ့သစ္စာတရားများကိုမိမိတို့ခန္ဓာကိုဣရိယာပုလေးမျှတစွာဖြင့်ရိုရိုတေတေလေးလေးစားစားနဲ့နာယူမှတ်သားနိုင်ကြပါပြီ။တန်တရာကြီးကရှိလာတဲ့နည်းအမျှမိဘဆွေမျိုးညာတကဆိုတော့မတော်ဘူးတဲ့သူမရှိကြသေးမို့ယောဂီတို့စနုတွေသည်တန်တရာတကျော်မှာဝိပဿနာတရားတွေကိုစူးစမ်းထုတ်ခဲ့လေတော့ကြည်စံကုဘောတကွေမှာပြန်ပြီးတော့မဆုံးရဘူးလားမဟုတ်ပါဘူးဗျာယောဂီတို့ဘောတကွေပြန်ဆုံးတွေ့ရတာဒီသစ္စာတိကဲလို့လားမတိကဲလို့လားသစ္စာတိကဲပါဗျာကဲသစ္စာမတိလို့ပြန်ဆုံးတာဘောအများစွာတန်ត្រာထဲမှာခန္ဓာရုပ်ပုံအမျိုးစုံအောင်ဘာကြောင့်ကျင်လေရသလဲဆိုရင်သစ္စာမတီးလို့ဘာမတီးလို့သစ္စာမတီးလို့ပါဗျာသစ္စာတီးတဲ့ဉာဏ်မရတဲ့ခါကျတော့ယောဂီတို့ဇနုတ်တွေခန္ဓာရုပ်ပုံအမျိုးစုံအောင်ရှားကြပါတယ်ဆူတောင်းတိုင်းဆူတောင်းတိုင်းတဲ့ယောဂီတို့ဇနုတ်တွေကလူချမ်းသာနတ်ချမ်းသာဆိုပြီးတော့တလွဲတွေကြည့်ပဲဆူတောင်းကြတယ်ပြရှင်လူကြောင့်မိုးစရီစကားနဲ့ပြောမယ်ဆိုရင်တော့ရှာမီခြင်းလွဲတာပေါ့။ဘာလွဲတာ?ရှာမီခြင်းလွဲတာ။ခုယောဂလူစံလို့ဆိုတာကအသိဉာဏ်မပါတဲ့ခါကျတော့ထင်ရတောင်းကြတယ်ထင်ရလုပ်ကြတယ်။ဘာလို့ထင်ရတောင်းထင်ရလုပ်တဲ့ခါကျတော့ရရှိတဲ့ခန္ဓာတွေကလည်းရေတွက်လို့မရဘူးတဲ့။အဲ့တော့ဘဝယာတိုင်းယာတိုင်းမှာလည်းယောဂလူစံလို့ဆိုတာတယောက်တည်းမနေတတ်ကြဘူးအဖို့တွေရှာကြတယ်တဲ့တန်ရောစင်တွေရှာကြတယ်တမှုရရာတွေရှာကြတယ်အဖို့တွေရှာတန်ရောစင်တွေရှာတမှုရရာတွေရှာတော့ရှာမိခြင်းကလွဲပြီးရင်လွဲတာပေါ့နော်အဲ့တော့ရှာမိခြင်းလွဲလေဒုက္ခထက်လေရှာမိခြင်းလွဲလေအဲ့တော့ယောဂီတို့စွန်တို့ဆိုတာကကိုเจ้าကိုမတိသေးရင်ကိုဖြစ်စင်မှမတိသေးရင်ကိုเจ้าကိုတိအောင်မလုပ်သေးရင်ကိုဖြစ်စင်ကိုတိအောင်မလုပ်သေးရင်ထပ်ပြီးတော့ရှာမိခြင်းတွေလွဲနေအောင်မယ်တဲ့ဒါကိုမြတ်ရှင်လို့ကြောင့်မိုးစတော်ကြီးကပြောပါတယ်မပေးမကန့်မလူတန်းလို့တော့ဘုန်းကြီးတို့ကမဟောဘူးတဲ့ရှာမိခြင်းမှန်ဖို့အရေးကြီးတယ်ဘာမှန်ဖို့ရှာမိခြင်းမှန်ဖို့ပါဘုရားတို့ဆိုတာကလည်းအတူတူပဲဟိုပြန်နော်ဘဝခန္ဓာကြီးကိုဒုက္ခလို့လည်းမမြင်ဘူးဆင်းရဲလို့လည်းမမြင်ဘူးရရှိတဲ့ဘဝတိုင်းလည်းရှာလိုက်ဖွေလိုက်တာမဆုံးနိုင်ဘူးတဲ့နော်ခုနေတိုင်းလည်းပါလို့နေကြရှာဖွေနေတာနော်ရှာဖွေတာတွေမဆုံးဘူးလို့ပြောတယ်ဗျာနော်အဲ့တော့ဘုရားရှင်လို့ကြမိုးစလူကြီးကတော့ပြောတယ်ပစ္စည်းစုတာထိုက်သူဘို့တဲ့ပစ္စည်းစုတာထိုက်သူဘို့ဘာကြောင့်ယောဂီတို့ကြည်ပါလားတချို့သောပုံကိုယ်တွေပစ္စည်းဥစ္စာတွေလားနေတိုင်းရုံးကန်ရှာဖွေအသက်ကြီးတဲ့ ठी ပေါ့နော်ပစ္စည်းတွေလားရှာဖွေနေရတယ်ကိုယ်လည်းတချို့မဆန်စားရဘူးနော်ရှာသူကတယောက်သုံးသူကတယောက်ဆိုတာဒီလိုသွားကြတော့ဘူးဗျနော်တချို့ပုံကိုယ်တွေအသက်60 90ဒီရွယ် ठी နေတိုင်းတကုတ်ကုတ်နဲ့ရှာလိုက်ကြတာနော်ရှာတဲ့သူကတယောက်သုံးတဲ့လူကတရားရှားတဲ့လူကတနေရာစားတဲ့လူကတနေရာဒီလိုတွေဟုတ်ပြန်နော်ဒါကိုဘုရားရှင်လိုချင်မဟုတ်ဆိုတော့ ਈ ကပြောတယ်ပစ္စည်းစုရာထိုက်သူဘို့ပစ္စည်းစုရာထိုက်သူဘာဗျာအဲ့တော့ရှိသမျှပစ္စည်းလေးတွေတော့ကိုယ့်ကိုသဘောပေါက်ပေါ့နော်သုံးမဟုတ်ရင်တော့ထိုက်သူဆန်သွားမှာပဲနော်အဘဘုရားရှင်လိုချင်မိုးစရိယပြောတယ်ပစ္စည်းစုတာထိုက်သူဘို့ပစ္စည်းစုတာထိုက်သူဘာနောက်တစ်မျိုးပြောရတယ်မိုးစရိယဘုရားရှင်ကလိုချင်ပါပဲခန္ဓာမွေးတာမြေကျွေးဘို့ခန္ဓာမွေးတာမြေကျွေးဘာတန်လေးနဲ့တင်လိုက်ပါလားနေတာခန္ဓာမွေးတာမြေကျွေးဘို့အဲ့တော့ရုပ်ရုပ်စံရဲ့ဘဝခန္ဓာကြီးရလာပြီဆိုရင်ဒီနေ့ကြမြေစာဖြစ်မှာပဲတနေ့ကြတော့မြေစာဖြစ်မှာเนาะရှေ့မှာတချို့ပစ္စည်းဥစ္စာတွေရှာဖွေနေကိုလည်းမသုံးရကိုလည်းမဆွဲရဘယ်နဲ့နောက်ဆုံးခန္ဓာကြီးကမြေစာဖြစ်သွားတာဘာဖြစ်သွားတာ
ခုလည်းယောဂီတို့နေတိုင်းရှာဖွေနေကြတာပဲဗျာနော်မရှာတဲ့နေ့မှမရှိတာလေအခုသာမိမိတို့အန်ဂျီလဲဂျေးရွာတရားစကန်10ရက်ကျင်းပလို့သစ္စာတရားနာဥပဒနာတရားအာထုတ်ဆိုပြီးတော့10ရက်ရှာဖွေမှုတွေရကြတာပါရိယတ္တရှာဖွေမှုတွေရတာနော်မိုက်ဘော်လူလေးအကုန်တင်လိုက်ပါလားလို့နဲတယ်အတန်းအရောယဂိရုစနုဆိုတာနေတိုင်းရှာဖွေနေရတာလေတရားထဲလားနေတိုင်းလားနေတိုင်းရှာဖွေနေရတာနော်ပင်ပန်းနေရှာဖွေရတာနောက်ထပ်ရှာကျင်သေးလားမဖြစ်တော့ရှာအောင်ပါပေါ့မဖြစ်တော့ရှာအောင်ပါလေဘယ်သူမှယဂိရုစနုဆိုတာရှာဖွေမှုမกินမှုလေသမုဒ္ဒယဝန်တထွာလို့ပြောတာဟုတ်ဗျဘယ်လိုပြောတာတထွားရဲနော်တထောင်ဆိုရင်လေမလွယ်ဘူးနော်သမုဒ္ဒယဝန်တထွားရဲကိုအစအတော့တရားတရားထဲပြစ်ချတာလားနေတိုင်းပြစ်ချတာလားတော့နေတိုင်းပြစ်ချတာမယုံနော်ပင်လေသမုဒ္ဒယကြီးကမြေချောင်းအဲ့အိုင်တွေကဝင်လာသမျှရေတွေအကုန်လက်ခံတယ်လို့ယောဂီလူစင်တွေကဝမ်းပိုက်ကြီးကလည်းလာသမျှစအတော့တွေအကုန်လက်ခံတယ်ဗျအကုန်လက်ခံတယ်စည်းကြိုရှိလဲထဲ့တာပဲတွေးတိုးရှိလဲထဲ့တာပြီးကြမှာဖြည့်စည်းလေးတောက်မယ်လုတ်သေးတာပဲเนาะဒါကြောင့်စရချို့စရောကြီးတွေကပြောတယ်เนาะယောဂာဆိုတာကာယထားတွေနဲ့တိုက်လာတာမဟုတ်ဘူးတဲ့ယောဂာဆိုတာအစာအစာကလာတာယောဂာဆိုတာယောဂီလို့ဆိုလို့ကြည်ပါခန္ဓာကြီးရထားတော့เนาะယောဂာတွေကလည်းစုံလာပြီเนาะမကြောက်ဘူးတဲ့ယောဂါတွေမကြုံဘူးတဲ့ယောဂါတွေမဖြစ်ဘူးတဲ့ယောဂါတွေတကယ်ကြုံတွေ့ရတာเนาะကိုဗစ်ယောဂါတဲ့ကြောက်ဘူးဟောเนาะအိုမီခရွန်နဲ့မကြောက်ဘူးเนาะဟိုတော့ဖြစ်သွားတာစာယောဂါတို့မာယောဂါအဲ့တော့မှလေတအားဆိုးတယ်ထင်အခုအစတည်းကအစတတော်ဆိုးတယ်เนาะလေတောင်မရှူရတဲ့ဘဝတွေဖြစ်သွားတာဟိုဗျเนาะမကလေးတက်ပြီးတော့နှာခေါင်းလေးနဲ့ပါးစပ်ကလေးပိတ်မရကောင်းလားနေကောင်းနေတယောက်မျက်နှာတယောက်လေကောင်းကောင်းမမြင်ဘူးလေတခါမှမတက်ဘူးလေမတ်ကြီးတွေပါးစပ်မှာတက်ပိတ်ပြီးတော့မှန်ကြီးလို့လည်းအဆင်မပြေမျက်လုံးလေးပဲပေါ်တော့ဝင်အဲ့ဒါလိုတွေပေါ့နော်ခန္ဓာကြီးရထားတဲ့ခါကျတော့အန်တရီတွေကဝိုင်းနေတာဟုတ်ပြန်နော်ဘာရီယဝိုင်းနေတိတ်ကြောက်ဖို့ကောင်းတယ်ဒီခန္ဓာကြီးရထားတော့เนาะတွက်လက်တုံထက်နှက်တုံရှင်တန်လုံးလဲနေတိုင်းယုံကံရှာဖွေနေရတာသမုဒ္ဒယဝန်တထတက်လေပြီးတော့ဒီခန္ဓာကိုယ်ကြီးကိုကြမ်းမအောင်စေဝါတွေလဲကုပေးနေရတာလေပြုစုဆောင်ရှောက်ပေးနေရတာဟောဒီနေ့ကြခန္ဓာကြီးကမြေစာဖြစ်မှာပါလားဆိုတဲ့တံဝေကညာအထွတ်ထိပ်မရောက်သေးရင်တော့ရုပ်ပြီးတော့ပြစလို့ဆိုတော့ပေါ့ပေါ့နေကြမှာဗျပေါ်ပေါ်နေကပေါ်ပေါ်စာပေါ်ပေါ်လုံနေရင်ပေါ်ပေါ်လေးပဲအပေကိုသင်လေးတွားရမှာဒီလိုပြောတာဟုတ်ပြန်နော်ဟိုယောဂီတို့စနို့ဆိုတာလာရလမ်းကိုမမိကြဘယ်ရလာတဲ့ဆိုအပေလေးပါးကလာကြတာပြန်နော်ဆက်တော်တော့အပါရတကခေဟတတိတာအယောဂီတို့စနို့အမြဲနေနေကြအိမ်ကိုပြောပါဆိုရင်အပေလေးပါးပဲတော့ကြောင့်ငရဲ့တရိစ္ဆန်ပိတ်တာအတူကြီးတယ်ဆိုတော့အပေလေးပါးကိုပဲစာပေမှမတင်အောင်ပဲနဲ့အကုန်သိဘာဖြစ်လို့လဲဆိုကိုအမြဲနေခဲ့ချက်အင်ကြီးဆိုတော့လေတရက်ကလေးမမိဘူးဗျမယုံရင်အချင်းမလူနဲ့ထမေးပါလားအပယ်လေးပါပြောကြည့်ဆိုပြောတတ်တယ်ဗျဟဲ့အပယ်လေးပါပေါ့ဆိုသိရပေါ်တယ်ငရဲ့တရိစံပိတ်တာသူကိုလာခဲ့တဲ့နေရာဆိုတော့မမိဘူးဗျတီနိုထမေးလဲမှတ်ရတယ်ကိုလာခဲ့တဲ့နေရာလေအရစကားဆက်ရဝင်ပြီးရင်အိမ်ရောက်သွားပြီဆိုရင်တရားနာဖို့လဲမိတရားထိုင်ဖို့လဲမိတော့တရားစကားဝင်ရလုံးမဲ့နာကြားအထောက်ရမယ်လို့ယူထားတာလားမသိဘူးအိမ်လဲရောက်သွားရင်တရားစကားဆက်ရဝင်ပြီးပြီတို့တော့ဆက်ရအောင်လာပြီတော့အောင်လာပြီလို့ပြောတော့ဆက်လုံးမလို့မှမပြောတာလေဒီလူယောဂီကများတော့ဘူးဗျာနော်ယောဂီတိုင်းတော့မဆိုလို့ပါဘူးအများစုကိုပြောတာတို့တော့ဆယ်ရစကန်ဆယ်ရအောင်လာပြီတဲ့အိမ်ရောက်လာပြီဆိုတော့ပေါ့ပါပါတွတ်တွတ်လက်လက်ပဲအိမ်ရောက်လာပြီဆိုရင်လည်းဒီလိုသစ္စာတရားနာကြအထုတ်ဆိုတာအာစိတ်ကံအချိန်မှန်မှန်နေတိုင်းနေတိုင်းမပြတ်မကွယ်ပြောကြည့်မယ်အာစိတ်ကံ
အချိန်မှန်မှန်နေတိုင်းနေတိုင်းမပြတ်မပွဲရအာစိတ်နှကံဆိုတာအချိန်မှန်မယ်နေတိုင်းဖြစ်ရမယ်မပြတ်မကွက်လုပ်ရမယ်လို့ပြောတာဟုတ်ရဲ့ဒီနေ့လုပ်တယ်မနေ့ဖြစ်ရမလို့ဘူးဒီလိုဖြစ်နော်မနေ့ခင်းလေးတရားနာမယ်တရားထိုင်မယ်တော်ပြီတဲ့ညနေမှာညနေရောက်တော့တော်ပြီတဲ့အိယာဝယ်မှာတဲ့အိယာလည်းဝင်ရောတော်ပြီတဲ့မနေ့ပြန်မှာပေါင်းလုံးမယ်ဟောသူကရွှေ့ရတယ်သူတော်ကောင်းလုံးကြရွှေ့ရတာနော်မနေ့ဒီနေ့ဒီညဒီမနေ့ပြန်ဒီဟောမနေ့ပြန်ကြပေါင်းလုံးမယ်တဲ့ခေါ်ထမင်းဟင်းကြတော့မနေ့လည်းမစားသေးဘူးနေ့လည်းမစားသေးဘူးညလည်းမစားသေးဘူးမနေ့ပြန်မှာပေါင်းစားမယ်လို့မပြောဘူးပြက်ရောလားအခုစားရင်အခုထစားတာပဲတမန်ရင်းလေးမကြက်သိရှိတာလေးကိုကွက်ပြိုးပြလို့ဖောက်စားတာပဲအဲ့ဒါကြတော့ဒီနေ့ငါငတ်ထားမယ်မနေ့ပြန်မှာဆန်းစီကုံကြစိတ်ရတက်တော့မနေ့ပြန်မှာပေါင်းဆောင်တယ်လို့မလာဘူးရစင်စားเนาะသူတို့ကောင်းလို့ဆိုတာကသူတို့ကောင်းတက်ခံအာချီခဲ့တဲ့ပုံကိုယ်ဒီမှတတတတလုံနေတာလို့ပြောတယ်ခုယောဂီတို့ဆေးရတရားစကန်ဝင်တယ်လို့ပေါ့ဗျာအချိန်တိုင်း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 မှာတရားမနာရဘူးလားမနာပါဘူးဘလောက်ကောင်းလို့နော်ဘလောက်ကောင်းစိတ်တရားပို့ပြီးတော့ထက်သန်လာတယ်စိတ်တရားပို့ပြီးတော့စင်ကြယ်လာတယ်စိတ်တရားပို့ပြီးတော့လန်းဆန်းလာတယ်စိတ်တရားပို့ပြီးတော့ရင့်ကျက်လာတယ်စိတ်တရားပို့ပြီးတော့မြင့်မြတ်လာတယ်ဒီတရားကိုနာကြအားထုတ်နေတော့လေမနာပါဘူးတိတ်တိတ်တာဒီစိတ်တရားလေအကောင့်ဘက်ကိုသွားနေတာဟုတ်ပြန်နော်ဘောဆက်တဲ့တဏှာဆက်တဲ့ယောဂိတို့ကျွန်တော်ရဲ့စိတ်ဆိုလဲကိလေသာတွေမှာလူလွန်နေတာလေအခုလက်စိတ်ကကြည်ပါလားလောဘဒေါသမောဟအတ္တမာနဒိဋ္ဌိဝိသိကိတထိနာဥဒိစ္စအာဟိရိကဆိုတဲ့ကိလေသာတွေတဲမှာယောဂိတို့ကျွန်တော်ရဲ့စိတ်ကအလဲကျလူလွန်နေကြတာဟုတ်ပြနော်ခုလိုသူတော်ကောင်းတရားလေးနာကြတဲ့အချိန်သူတော်ကောင်းတရားလေးဝိပဿနာတရားလေးအထုတ်နေရတဲ့အချိန်နာယောဂီတို့စဉ်းရစိတ်ကငြိမ်ပြီးတော့ကိုယ်အရိယာပုံလေးကိုတေချာထိနိုင်တာဟုတ်ပြက်သူတို့ကောင်းတရားနဲ့ဝေးသွားတဲ့အချိန်သူတို့ကောင်းတရားလွတ်သွားတဲ့အချိန်သူတို့ကောင်းတရားနဲ့လက်လန်းမမီတဲ့အချိန်ရောက်တော့ယောဂီတို့စဉ်းရစိတ်တရားဘွတ်ပေါက်ပြီးတော့ရောက်ရက်ခတ်သွားတာဟုတ်ပြက်နော်ဒါအလုံးဖြစ်ပူကြပါတယ်ဒါကလေးကိုယ်စိတ်ကိုထိမနိုင်သိမနိုင်ဖြစ်ကြတာလေပောက်ကွဲတာလည်းဖြစ်ရင်ဖြစ်မယ်ငိုကြွေးတာလည်းဖြစ်ရင်ဖြစ်မယ်ကြေကွဲတာလည်းဖြစ်ရင်ဖြစ်မယ်စုတ်နစ်တာလည်းဖြစ်ရင်ဖြစ်မယ်တချို့လူသားအိတ်နဲ့အိတ်ရာထဲမှာမျက်ရည်တွေကျပြီးတော့ဟိုဘက်လှဲ့လိုက်ဒီဘက်လှဲ့လိုက်မိသားစုလည်းအတိမပြုတယောက်တည်းမြုံထားငုံထားပြီးတော့ကြေကွဲစုတ်နစ်ကိလေသာအပူတွေနဲ့လောင်ကျွမ်းနေကြတာမရှိဘူးလားရှိလားညာညာအိယာဝင်ဆိုရင်တားတွေတမိတွေကလေးတွေကအိတ်နေရအမေဖြစ်သူတမုတ်ဖြစ်ဖြစ်သူနင်းနိုးလေးတွေကအိတ်နိုင်တယ်လူကြီးတွေရှာတာလွယ်မှတ်နေလားသူကသူဖြူဖြူစင်စင်နဲ့လွတ်လွတ်လပ်လပ်အိတ်တွေကလေးတွေတော့သူကအပြစ်မဲ့ပျော်သေးတာပြန်နော်ကိုယ့်ကိုရှာထားတဲ့ဒုက္ခကိုယ့်ကိုမပေးဆက်ဘဲနဲ့နင်းနိုးလေးတွေကအိတ်နိုင်တယ်ငါတို့ညာရှာတာလွယ်မှတ်နေလားတဲ့ကလေးတွေကမဲအိမ်ဆန်းအိတ်ကြရမဲဘာမှမသိဘူးအဖြူတယ်လေးတွေဆိုတော့လောဘတော့မောဟတွေနဲ့မဲညစ်နေတဲ့လူကြီးတွေသူကသူအဖြူတွေလေးတွေအိတ်တွေကလေးတွေတော့အပြစ်တင်နေတယ်။ကိုရှာလို့ရတဲ့ဒုက္ခကိုလေကိုဘသူကိုပြေလေအောင်ကျေနပ်အောင်ဖြေရှင်းရမှာဟုတ်ပြန်နော်။အဲ့ဒီကလေးလေးတွေဆိုတာဒုက္ခသူများရှာထားတာလားကိုရှာထားတာလား။တိတ်ပင်ပန်းနဲ့တိတ်ဆင်ရဲတယ်။တောင်စွန်းတို့ဖြေလို့မေလို့ဆိုတောင်စွန်းတို့မောင်နှမ၄ယောက်ရှိတယ်။ဖြေလို့မေလို့ဆိုတိတ်ပင်ပန်းတာ။တောင်စွန်းတို့ကကိုတွေ့လေ။နော်။ကလေးဘွားကလည်းနဲ့တော်တော်ကြီးကိုပင်ပန်းတာ။ဟိုရွာအလုံးလုံးသွားဒီရွာအလုံးလုံးသွားမြင်နေရတော့ဦးရဲ့။နော်ကိုရှာရတဲ့ဒုက္ခကိုဖြည့်ရှင်းရတာမိပါရရလေ။မိဘတို့တရား၅ပါးလို့ပြောတာဦးပြ။သူတို့လည်း၅ပါးကိုမကြည်ကြအောင်ထားဆောင်ရတာပဲ။ဟဲ့ရှာခြင်းဦးဟဲ့ဒုက္ခကြည်လည်းဦး၅ပါးရှာခြင်းဦးဟဲ့ဒုက္ခကြည်လည်းဦး၅ပါးဆိုပြီးတော့ကိုကတော့ကိုရှာထားတဲ့ဒုက္ခနဲ့ကိုမိဘတို့တရား၅ပါးကြည်ပြောင်းမနစ်ထမ်းဆောင်ရတာလေ။အဲ့ဒါကိုရှာထားတဲ့ဒုက္ခပဲပရောစနဆိုတိတာပေါ့နော်ကိုဘွားကိုဖြတ်တန်းခဲ့တာတိတယ်ဆင်းရဲတယ်ကြက်တဲတယ်အဆင်မပြေဘူးမုန်းတယ်ဘဝဟာအဆင်မပြေအသက်ရှူကြက်တယ်ဒါယောဂီတို့ကပိုတိပါတယ်နော်သူကလည်းသူကြံဖန်ပြီးတော့ဖလန်ထိုးရတာတော့မလွယ်ဘူးလှဲ့ရတာလည်းမလွယ်ဘူးလူတွေလည်းခြားခြားလိုက်အောင်မူးနေတာပဲဒါယောဂီတို့ကပိုတိတယ်နော်ဖီရိုမီရိုလည်းအဲ့လိုပဲဒီဟာဟိုတလဲဒီတလဲဟိုတလဲဒီတလဲလေနော်ကလေးတွေဆိုတော့ပဲတိမြဲတဲ့အချိန်တိုင်းမျိုးဝတဲ့ဝင်ပြီးစားမှာပဲလေ။နော်အဖေမရခုမပြေကိုကကိုခုခတ်စားနေတဲ့အချိန်ဝင်ခုခတ်စားမှာပဲလေ။ဒ
ta mi ba re a sem ti la ma pi la a lo ti de tai ti da ma ho phu le a lo si si ma si si sa ma ba mye ne le sa ma ba a lu de khwa le sa ma ba ma ji ti dong le sa ma ba le bo wa ri ya di lo twa ja da o ya no sin ye dong kha ko a ta lo ka sa mye aw ma ji nai de yin tan we ga ya ko so da ma lwe u no lwe ba ma la a ti ka tan we ga ya ko ya ဒါတွေကလူတဘောကဖြစ်နေကြသူတို့မိသားစုလည်းဒီတိုင်းပဲတို့မိသားစုလည်းဒီတိုင်းပဲဆိုပြီးရောမချနိုင်ရောချရင်တန်ဝေကမရနိုင်ဘူးရောချရင်မရနိုင်ဘူးဒါရေးကြည့်တာပြတ်နော်ဘဝဆိုတော့ပေါ့ပေါ့လေးမနေနဲ့ကိုယ့်ဘဝကိုမြင့်မြတ်အောင်နေရတယ်လေးနဲ့အောင်နေရတယ်တစ္ဆာတရားသူတို့ကောင်းတရားဆိုတော့အချိန်ကတ်ကြုံတဲ့အချိန်မှာနာဖြစ်အောင်နာရတယ်တော်ယောဂီတို့အန်ကြီးလေကြည့်ရနော်တရားစကန်တာ၁၀ရက်ကျင့်ပဒီနေ့ဆို၆ရက်မြောက်နေ့တောင်ရောက်သွားပြီလေဒါဘုရားတည်တည်ချာချာဒီအချိန်ဒီအခွင့်ရေးလေးကိုအမိယစုပ်ကန်ပြီးတော့တစ္ဆာတရားနာကြပြီးဝိဒနာတရားအာထုတ်နိုင်တဲ့ပုံကိုယ်ဒီတည်တာလည်းရင်ကိုယ့်ဘဝတွေကအစီအနှစ်ကိုဆွဲထုတ်တာပဲယောဂီတို့စလေဘုရားခန္ဓာကြီးတည်ချာညံနဲ့ဆင်ကြည့်လိုက်ရင်အကာအဖြင်းကြီးလေအတုံးကြတဲ့အရာဆိုလို့တစ်ခုမှမရှိဘူးဒီခန္ဓာကြီးအတုံးကြတဲ့အရာများရှိသလားမရှိဘူးပြအတုံးကြတဲ့အရာမျက်လုံးလေးကြည့်လိုက်ပေါ့တခုမှအတုံးမကြောက်ဟာမျက်စိမုံစေကန်းပြရတာပတ်ဆံကုံတာပူသေးအလုရှုပ်သေးစေကန်းသွားပြီးတန်းရတာချီညောင်းသေးထိုင်ရတာတင်ပါပူသေးဒီမျက်လုံးကလည်းဒုက္ခပေးတာလေနော်ဟိုဒီတိုင်းနေတော့မျက်စိလေးကြည့်ကောင်းပြတော့လည်းမျက်လုံးလေးကလက်ကောင်းမှမနေတာမျက်ချီးတွေထွက်နေတာလေတုံ့ပေးနေရတာအလုံးတလုံးဒုက္ခတစ်ခုနာလေနာမှုကြည်ပါလေအစင်မပြေနှစ်ဖာကလောရတယ်နဲ့နာနိုင်ရတယ်နဲ့နာစေကန်းတော်ရတယ်နဲ့အစင်မပြေဘူးလေနှကောင်းလဲနှကောင်းကိုကြည်ပါလေအကောင်းအမြဲတမ်းဖြစ်တာမဟုတ်နှကောင်းပိတ်ရတာနဲ့အစင်မပြေရတာနဲ့ဗဇက်လဲဗဇက်ကိုကြည်လေတွားတစ်ချောင်းကျိုးတစ်ချောင်းဆိုက်ရတာပဲလေတွားတစ်ချောင်းကျိုးရင်တစ်ချောင်းဆိုက်ရတာပဲလေအစင်မပြေဘူးလေအကုန်လုံးမျက်နှာတစ်ခုလုံးကြည့်လိုက်နေတိုင်းမနှဲ့အိပ်ရထားတိုင်းမျက်နှာတက်ပေးနေရတာဘလောက်ဒုက္ခများတော့တတိတံဝေကဆိုတာအဲ့တလောက်ကလေးတွေအားစပြီးတော့ဆင်ကျင်ရတာတတိတံဝေကဆိုတာလေမဆင်ကျင်ရဘူးလားဆင်ကျင်ရတာမြင်တော့မြင်ရတယ်ကြည်တော့ကြည်ရတယ်ဆိုတော့သူမျိုးကိုကြည်ရတာလားကိုကိုကိုကြည်ရတာလားဒီလိုကြည်တတ်ဖို့လိုတာဗျဟုတ်တော့သမှုတရား1တော်တဲ့စောင်းနေရေးဆိုတာလေရှာတင်းတလောက်ရှာပြီးတော့ခန္ဓာကြီးမြေစာမဖြစ်ခင်တစ္ဆာတရားလဲနာရမယ်ဘတရားနဲ့တစ္ဆာတရားနာမအမှန်မြင်တာလေတစ္ဆာတရားနာမအမှန်မြင်တာဗျကိုယောဂီလူဆိုတော့အမှန်မမြင်နိုင်တော့တစ္ဆာတရားနာမကတ်နိုင်တာအိမ်မှာဆိုရင်ငါစနီးပဲငါခင်မုံပဲငါသားပဲငါသမီးပဲငါအုပ်ငါအိမ်ပဲငါလေပဲငါနေမြေပဲဆိုယူထားတာအဲ့ဒါအမှန်မြင်တွေ့အမှန်မြင်နေအုပ်ချုပ်ပြီးအမှန်မြင်နေများတဲ့ပုဂ္ဂိုလ်ကအမှန်မြင်တဲ့လမ်းကြောင်းပေါ်မှာတော်တော်နဲ့မတက်နိုင်ဘူးပြတက်နိုင်ပါမလားဘုရားတမဒိဋ္ဌိအမှန်မြင်ဖို့အရေးကြီးတာခုယောဂီတို့တို့ရရှိနေတာခန္ဓာဘယ်နှပါးခုရရှိနေတဲ့ခန္ဓာငါးပါးအတိတ်ကသင်္ခါရဆိုတဲ့ကံကားပေးတာဘသူကပေးတာဒါဆိုခုရရှိတဲ့ခန္ဓာကြီးကကံပေးတဲ့ခန္ဓာဘာပေးတဲ့ခန္ဓာကံပေးတဲ့ခန္ဓာကြီးပြကံပေးတဲ့ခန္ဓာဆိုတော့တခြားလားဒုက္ခသစ္စာလားကံပေးတဲ့ဒုက္ခသစ္စာရောနောက်ထပ်ရကျင်သေးလားမရကျင်ကံကိုညာနဲ့ဖြတ်မှာပေါ့မရကျင်ရင်ကံပေးတဲ့ခန္ဓာကြီးကိုညာနဲ့မဖြတ်ရင်နောက်တပံခန္ဓာရမှာနောက်တပံနောက်တပံခန္ဓာဆိုတာကတဏှာဥပါဒံကံနာပေးမှာပေါ့ရှင်းအောင်ပြောရင်နောက်တပံခန္ဓာဆိုတာကိလေသာကပေးမှာနောက်တပံခန္ဓာကကိလေသာပေးမှာအခုရရှိတဲ့ခန္ဓာကြီးကအတိတ်ကကံကပေးတာနောက်ရမယ့်ခန္ဓာကကိလေသာကပေးမှာဘာကပေးမှာကိလေသာပေးမှာကဲဒီလိုဆိုကံပေးတဲ့ခန္ဓာရဲ့ကိလေသာပေးတဲ့ခန္ဓာရဲ့ဘယ်ခန္ဓာကကောင်းဒါအခုမှပြောတာဘူးပြအတိတ်တော့အကောင့်ထင်ပြီးတောင်းခဲ့တာလေအခုခန္ဓာကိုယ်ကြီးကအကောင့်တစ်ခုမှမပါဘူး
မျက်လုံးလေးကပါတွေထွက်ရှင်ပါဘုရားပလဲတွေထွက်တာမဟုတ်ဘူးလားရှင်ရင်ပါဇက်တရားပါတွေထွက်ဟောတည်ရီတွေတတွေးတွေထွက်တာရွဲတွေထွက်တာမဟုတ်ဘူးလားယောဂီတို့ကြားဥပါတယ်ငိုရင်ပလဲရှင်ရွဲပြီးရင်ငိုကြည့်တယ်ဗျာပလဲတွေထွက်လာကြည့်အောင်မယ်ရီးကြည့်တယ်ဗျာရွဲတွေထွက်လာကြည့်အောင်မယ်ငိုရင်ပါတွေထွက်မှာအမြင်ရည်ထွက်မှာပလဲတွေမထွက်ဘူးလားရည်ရင်ဘာတွေထွက်မှာအရွဲတွေမထွက်ဘူးလားထွက်ရင်ထွက်မှာဗျအိမ်ရောက်ရင်တိတ်ကလေးအခန်းထဲမှာငိုကြည့်ကြားဘူးတယ်လို့ငိုရင်ပလဲတွေထွက်တာလေရည်ရွဲတွေထွက်တာလေဆိုပြီးတော့အိမ်ရောက်ရင်ငုတ်တုတ်ကြီးထိုင်ပြီးတော့ချုံချုံကြောင်ငိုကြည့်လိုက်မျက်လုံးထဲကပလဲလုံးတွေထွက်လာရင်ရောင်းစားလို့ရတယ်အိမ်ရောက်ရင်ကိုကိုကလေးထိုးပြီးတော့ရည်ကြည့်လိုက်နော်ဗဇက်ထဲကရွဲတွေထွက်လာရင်ဘာလို့လို့ရရောင်းစားလို့ရတယ်အခုငိုတဲ့ခါကျတော့ပလဲတွေထွက်တာလားမျက်ရည်တွေထွက်တာလားမျက်ရည်ပါပါဗျာရည်တဲ့ခါကျရွဲတွေထွက်တာလားတွေးတွေထွက်တာလားမျက်ရည်ပါပါဗျာအဲ့ဒါလို့မြင်အောင်ကြည့်ရတယ်ခန္ဓာကိုယ်ကြီးအတုံးမကြတာဘူးလေအဲ့တော့အခုရရှိတဲ့ခန္ဓာကအတိတ်ကကံကားပေးတာတဲ့နောက်ရရှိမဲ့ခန္ဓာကကိလေသာကပေးတာဘာကပေးမှာအဲ့တော့ကံပေးတဲ့ခန္ဓာရဲ့ကိလေသာပေးတဲ့ခန္ဓာရဲ့ဘယ်ခန္ဓာကကောင်းခုတော့သိပြီပေါ့မသိလို့ရမလားမသိရင်ပို့ဆုံးမှာပေါ့နင်ဟိုကိစ္စမသိဘူးလားမသိဘူးငော့ဒီကိစ္စမသိလို့မသိဘူးမထုံးဟိုကိစ္စမသိလို့မသိဘူးငနာဒီလိုပြောရမှာပဲလောကဆိုရင်နော်ပြဿနာတစ်ခုဖြစ်ကိစ္စဆိုနင်တလောက်တောင်အာသလားနာသလားဟိုအမေးလည်းမသိဘူးဒါမေးလည်းမသိဘူးဒါလောကကြောင်ပြောတာဟုတ်ပြက်ကိုဦးဇင်းတို့သင်ပေးနေတယ်ဆိုတာလောကုတ္တရာအကြောင်းဘာအကြောင်းလောကုတ္တရာအကြောင်းဆိုတော့သူများအကြောင်းလားကိုအကြောင်းလားတကူဘုရားရှင်တို့ကြောင့်မိုးဆိုရပရိသတ်သမုပ္ပါဒ်ဆိုတာခန္ဓာဖြစ်စဉ်လို့ပြောတာကိုပရိသတ်သမုပ္ပါဒ်ဆိုတာယောဂီတို့ဇနုရဲ့ခန္ဓာဖြစ်စဉ်ပဲပြည့်နော်ယောဂီတို့ဇနုရဲ့ခန္ဓာဖြစ်စဉ်ကြီးဆိုတော့လေးတော်ကြီးလားအဝိုင်းကြီးလားဝိုင်းကြီးကရက်နေတာလားလဲနေတာလားယောဂီတို့ဇနုဆိုတာပရိသတ်သောဆက်ဝိုင်းကြီးထဲမှာပျော်မောကြီးလဲကြတာဘယ်လိုလဲတာပျော်တယ်လဲမောတယ်လဲပျော်တယ်လဲအပျော်နဲ့အမောနဲ့ဘယ်တင်ရမြမောကများတာလားအပျော်တရားမများဘူးလားဟောအမောတာများတာပေါ့ဟောဟုတ်တယ်ဘောကဆိုတာဒီလိုသွားကြရတာနော်ပျော်စရာလေးတွေရှာတော့ရှာကြည့်တယ်မပျော်ဘူးဗျာနော်ပျော်စရာရှာရင်နဲ့မောကြတာပဲပျော်စရာရှာရင်နဲ့မောတာတခါတလေဦးစင်းတို့တောင်းပါလေမိသားစုလေးတွေကြောင်းမှလာကြောင်းတခါတလေအားကြမိသားရီသမီးရီနဲ့ကားလေးနဲ့ဝင်လာကားပေါ်ဂုံကွန်းကျိုးချောင်းဆိုဆင်းလာပြီးတော့ဩဒီမီသားစုလေးများပြည်စုံလိုက်တာအပေါ်ရန်ကြည့်တာဟုတ်ဗျအပေါ်ရန်ကြည့်ဒါမဲ့အတွင်းကြကြည့်ကြည့်လိုက်တော့ဒုက္ခသစ္စာပဲဇနီးဒုက္ခခင်မုန်းဒုက္ခသားဒုက္ခသမီးဒုက္ခအိမ်ဒုက္ခစီးပါဒုက္ခရှားဖွေရတဲ့ဒုက္ခပျော့ဆွာတဲ့ဒုက္ခဆက်ဆံရတဲ့ဒုက္ခအလုံးလုံးရတဲ့ဒုက္ခအဲ့ဒီဒုက္ခကိုမမြင်အောင်တခြားဖုံးတာလားအဝိဇ္ဇာဖုံးတာလားမတိတာကဝိပါဒါလောက်ခဲ့တာကဝိပါဒါမတိတာကဝိပါဒါပြောခဲ့တာကဝိပါဒါမတိတာကဝိပါဒါကြံခဲ့တာကဝိပါဒါမတိတာကဝိပါဒါညံမပါဘဲလောက်တာကဝိပါဒါမတိတာကဝိပါဒါမစီစစ်ဘဲလောက်တာကဝိပါဒါဝိဇာပစ္စယဝိပါဒါအကျိုးတရားလားအကြောင်းတရားလားချမ်းသာကြောင်းလားဆင်းရဲကြောင်းလားဆင်းရဲကြောင်းမို့ပါသစ္စာကဲတူရတစ္ဆာလို့တော့ပါတစ္ဆာရဒုက္ခတစ္ဆာဆိုတော့ချမ်းသာကြိုးလားဆင်းရဲကြိုးလားဆင်းရဲကြိုးဆိုတော့ခန္ဓာဘယ်နှပါတဏ္ဍငါးပါးဆင်းရဲကြိုးဒုက္ခတစ္ဆာလို့မသိတော့ဒီခန္ဓာကိုမခင်ဘူးလားခင်တာကဆွဲလန်းတာကအာထုတ်တာကနှောက်ဝရံကမ္မဝတိချမ်းသာကြောင်းလားဆင်းရဲကြောင်းလားဆင်းရဲကြောင်းကိုပါတစ္ဆာကုန်ကတူရတစ္ဆာလို့တော့လေးခွေပါတစ္ဆာရလေးခွေတော့ပါတစ္ဆာချမ်းသာကြိုးလားဆင်းရဲကြိုးလားအတိတ်တော့ပါတစ္ဆာလုတ်ခဲ့ပိစုတ်ပံမှာပါတစ္ဆာရကဲတကပိစုတ်ပံမှာပါတစ္ဆာထက်လို့အနာဂတ်မှာပါတစ္ဆာရအ
ောင်းလုံးလိုက်ကြိုးရလိုက်ကြောင်းလုံးလိုက်ကြိုးရလိုက်မတိဘဲနဲ့လုံတော့ခန္ဓာရတယ်ခင်ပြီးလုံတော့လည်းခန္ဓာပြန်ရတယ်မတိဘဲနဲ့လုံတာကအကြောင်းတရားမတိဘဲနဲ့လုံလို့ရတာကကြိုးတရားခင်လို့ထပ်လုံတာကအကြောင်းတရားခင်လို့ထပ်လုံလို့ရတာကအကြောင်းတရားအကြောင်းတရားနဲ့ကြောင်းသည်ပဒေသအကျိုးသည်သမုပ္ပါဒ်ကောင်းလိုက်တော့ပဒေသသမုပ္ပါဒ်အခုယောဂရုစင်လို့ရနေတော့ဘာခန္ဓာပဒေသသမုပ္ပါဒ်ခန္ဓာယောက်ျားမိမခန္ဓာလားပရိသတ်သမုပ္ပါဒ်ခန္ဓာလားမာရီသူရိခန္ဓာလားပရိသတ်သမုပ္ပါဒ်ခန္ဓာလားပုဂ္ဂိုလ်တ ত্ত্ব ဝခန္ဓာလားပရိသတ်သမုပ္ပါဒ်ခန္ဓာလားမသူတို့ဘာယောက်ျားမိမပုဂ္ဂိုလ်တ ত্ত্ব မှာပါတယ်ပရိစ္ဆတ်သမုပ္ပါဒ်ဆိုရဲအကြောင်းအကျိုးခန္ဓာဘာခန္ဓာကိုယ်ကြောင့်ကိုယ်သိအောင်လို့ဆိုတာဒါပြောတာကိုယ်ဖြစ်စဉ်ကိုသိအောင်လို့ဆိုတာဒါပြောတာကိုယ်ခန္ဓာကိုမြင်အောင်ကြည့်ဆိုတာဒါပြောတာကိုယ်လာရာကိုမြင်အောင်ကြည့်ဆိုတာဒါပြောတာယောဂီတို့ဆိုလို့ဆိုတာကိုယ်ကြောင့်ကိုယ်မသိကိုယ်ဖြစ်စဉ်ကိုမသိကိုယ်ခန္ဓာကိုမသိကိုယ်လာရာကိုကိုယ်မသိလို့အနာကခီးတွေကိုဒုက္ခနဲ့ဆက်ဆက်သွားနေတာနာဂခီးတွေကိုတော့ကျင်သေးလားလမ်းမလားလို့ဩကြည့်ရတယ်သူကသွားနေကြဆိုတော့မဖြုံတော့ဘူးဗျာအနာဂခီးတွေကိုဒုက္ခနဲ့တော့သွားနေတာနော်သွားကျင်တာကသမုဒိယသစ္စာသွားကျင်တာကသွားလို့ရမှာကဒုက္ခသစ္စာနောက်ထပ်မကျင်နဲ့လို့ထပ်သွားတာကသွားလို့ပြန်ရမှာကသောယောဂရဇနတန္တရာရှိသွားနေတာသမုဒိယသစ္စာပဲသွားလို့ရတာကဒုက္ခသစ္စာပဲအမှတ်မရှိလို့ထပ်သွားတာကသမုဒိယသစ္စာနောက်တစ်ဖန်ပြန်ရတာကသောတန္တရာရဲ့ဆိုတာသမုဒိယဒုက္ခအကြောင်းကျိုးလည်နေတာပဲယောဂရဇနတိတ်ပိစ္ဆဝနာကအတိတ်ပိစ္ဆဝနာကဆိုကာလ၃ပါးနဲ့လက်ပတ်နေတာဟာအကြောင်းကျိုးမသိလို့ဒုက္ခမမြင်လို့သမုဒိယမပယ်လို့မက္ကမပွားလို့နိရောဓမရောက်တာလေအပရိစ္ဆတ်ဘုရားကိုကြောင့်ကိုပြစ်စင်ကိုတိအောင်လုံးမယောဂီလူစနို့ဆိုတော့ကိုခန္ဓာကိုကိုညာနဲ့ကြည်နိုင်ပါလေအဲ့ဒါလိုမှမဟုတ်ရင်ဒီပရိစ္ဆတ်သမုပ္ပါဒ်ကြီးလက်ပတ်ခြင်းနဲ့ယောဂီလူစနို့ဒုက္ခတွေကထွက်နိုင်မှာမဟုတ်ဘူးအဲ့ဒီဒုက္ခတွေကလည်းဘာကြောင့်မထွက်နိုင်တာဆိုတာလေအစွဲတွေများနေလို့ဘာတွေများနေလို့ယောဂီလူစနို့ဘယ်ကွက်ထဲမှာနေအင်ကြီးလည်းမှနေတာလားနှစ်ကွက်မှာလားမကိုနေတဲ့ရက်ွက်ကိုတည်တာနှစ်ရက်ွက်ဘယ်ရက်ွက်နှစ်ရက်ွက်နှစ်ရက်ွက်မှာဇနီးခင်မုန်းနဲ့နေတာလားခန္ဓာ၅ပါးနဲ့လားနှစ်ရက်ွက်မှာသာသမီနဲ့နေတာလားခန္ဓာ၅ပါးနဲ့လားနှစ်ရက်ွက်မှာမိသားစုနဲ့နေတာလားခန္ဓာ၅ပါးလားဘာဆိုယောဂီလူစုံတို့နေတာကနှစ်ရက်ွက်နေနေတာကခန္ဓာနဲ့ရနေတာကဒုက္ခသစ္စာနေတာကနှစ်ရက်ွက်နေနေတာကခန္ဓာနဲ့ရနေတာကဒုက္ခသစ္စာနဲ့နှစ်ရက်ကွာမှာခန္ဓာ၅ပါးနဲ့နေပြီးရတော့ဒုက္ခသစ္စာကြီးရတာနေတိုင်းရှာနေတာစီးပွားရနေတာမဟုတ်ငွေကြီးတွေရနေတာမဟုတ်ဘူးနှစ်ရက်ကွာမှာခန္ဓာ၅ပါးနဲ့နေပြီးနေတိုင်းဒုက္ခသစ္စာကြီးရနေတာနေတိုင်းညောင်ကြည့်သိအောင်လို့ရတယ်မြင်အောင်ကြည့်မြင်အောင်မကြည့်ရင်မသိနိုင်ဘူးဝါဆက်ဆက်တန္တရာဆက်ဆက်မြင်အောင်မကြည့်လို့မသိခဲ့ကြဘူးလေကိုနေတဲ့ရက်ွက်လဲကိုမေ့ကိုနေတဲ့ခန္ဓာလဲကိုမေ့ကိုရတဲ့ဒုက္ခသစ္စာလဲကိုမေ့ဒီလိုဖြစ်နေတာဟုတ်ပြန်နော်ယောဂီတို့ဆိုတော့နှစ်ရက်ွက်မှာခန္ဓာ၅ပါးနဲ့နေပြီးဒုက္ခသစ္စာကြီးရနေတော့ကိုမြင်အောင်မကြည့်တော့သိအောင်မလုပ်နိုင်ဘူးမြင်အောင်ကြည့်မှသိအောင်လုပ်နိုင်တာမြင်အောင်ကြည့်မှအဲ့တော့ဒီနှစ်ရက်ွက်ခန္ဓာ၅ပါးဒုက္ခသစ္စာကြီးကနေ၃ရက်ွက်ကိုကူးကျင်သေးလားဟဲ့နဲ့ကူးနေကြတာပါနှစ်ရက်ွက်ကနေ၃ရက်ွက်ကိုကူးနေတာလောကတဘဝပြောရင်ယောဂီတို့အင်ကြီးလေရွာတဲ့အတိတ်ကြနေတာမှမဟုတ်တာဝါယုံတယ်သွားမှာပဲလဲပွဲလေသွားမှာပဲဟိုနာဒီနာမိထီလာလေသွားမှာပဲမန္တလေးလေသွားမှာပဲရန်ကုန်လေသွားမှာပဲရွာကူးရက်ကူးမြို့ကူးကူးနေသလိုနှစ်ရက်ကမှနေတဲ့ခန္ဓာ၅ပါးဒုက္ခသစ္စာကြီးရလေ၃ရက်ကွက်ကိုတခြားနဲ့ကူးတာလားတဏှာနဲ့ကူးတာလားကိုကူးရမဲ့တဏှာတော့ကိုတည်သားပဲเนาะ
ဝါယုံမှာသမှုရတောင်းစဉ်ရှိတဲ့ပုဂ္ဂိုလ်ဝါယုံမှာအဲ့ဒါတဏှာနဲ့ကူးမှာပဲလဲပွဲမှာတန်ဟောစဉ်ရှိတဲ့ပုဂ္ဂိုလ်လဲပွဲမှာတဏှာနဲ့ကူးမှာပဲမိဋ္ဌိလမှာတန်ဟောစဉ်ထားရှိထားတဲ့ပုဂ္ဂိုလ်မိဋ္ဌိလကိုတဏှာနဲ့ကူးမှာပဲကူတတ်တယ်ဖြတ်တာမဖြတ်တတ်တာကူတော့ဖြတ်တတ်သလားဖြတ်နီးကြသင်တော့ကိုယ်တော်ဘောပဲကိုယ့်ကိုတောင်းစဉ်ထားသူနဲ့ပါဆိုင်ตุลันซวยอะไรจ๊ะงับงับล้วนน่ะซวยน่ะตูเนี่ยสั่นโลล่ะดีโลหลุดเตยราวูเยตนาเนี่ยกู้ราลิตนาโซราปูดัดเดตบอตนาโซราเออเนี่ยกูกันนี่3หยกกูกันนี่ขันธ์5บายอ่ะบดุเนี่ยกู้ตนาโซราตะชาล่ะคินน่ะล่ะคินน่ะอ๋อคินน่ะคินน่ะโยคีโดคินดัดตาวูเยมุ้มมามะมุ้มดัดตาအကြောင်းဖျားရှင်ရလို့ကြောင့်မုတ်ဆိုပြခင်ဗျားတို့ဗျာခင်လိုက်ကြတာမုံနဲ့ဆိုတာကိုမလာဘူးတဲ့သူခန္ဓာလဲမုံလိုက်ဆံမှာကိုယ်ခန္ဓာလဲမုံလိုက်ဆံမှာဘယ်ခန္ဓာမှချစ်เสียမကောင်းဘူးသူခန္ဓာလဲမုံပြက်လိုက်ကိုယ်ခန္ဓာလဲမုံပြက်လိုက်တဲ့မုတ်ဆိုရဒီလိုသင်ပေးတာဟုတ်ဗျာယောဂီတို့ဆိုတာကသူခန္ဓာလဲမမုံဘူးကိုယ်ခန္ဓာလဲမမုံဘူးသူတို့ခန္ဓာလဲကြည်ကောင်းတော့ကိုယ်ခန္ဓာလဲပြင်ကောင်းတော့ကိုကိုကိုလည်းမပြုတ်မပြင်းတဲ့လူရှိမှမရှိတာလေမှန်ရှိသွားရင်3မိနစ်နဲ့ထွက်လာတဲ့ပုဂ္ဂိုလ်ဆိုတာရှိမှမရှိတာအနည်းဆုံးတော့7မိနစ်နာရီဝက်ကြာတာပဲလေနော်မှန်ရှိမှကိုရောက်သွားရင်တလောက်ကလုံးကိုလောက်လာတယ်လို့မရှိတော့ဘူးကိုအလှဆုံးပဲဘောင်းဆုံးမှန်ကြည့်တာကိုတယောက်တည်းဟိုရက်အဲ့တော့တလောက်ကလုံးကကိုအလှဆုံးဖြစ်နေတာဟိုရက်မှန်ရှိမှကိုပြင်းတာကိုတယောက်တည်းဆိုတော့ကိုအလှဆုံးဖြစ်နေတာအပြင်လဲထွက်လာတော့ကိုယ်တည်းနည်းနည်းကြည်ကောင်းနဲ့လှတဲ့ပုံကုန်းနဲ့ဆိုထိုင်ကောင်းတခုနဲ့အတူတူမထိုင်ခြင်းဘူးပြတ်ပေါင်းဆိုကို့ကြော်ပြီးဘေးလူကြည်လို့အဲ့တော့နှစ်ယောက်တွဲသွားမယ်သုံးယောက်တွဲသွားမယ်ဆိုရင်လည်းကို့တည်းကြည်မကောင်းနဲ့ရုပ်ဆိုးတဲ့ပုံကုန်းနဲ့တွဲသွားဒါမှမျက်လုံးအဆုံအကို့စီကြည်တာအဲ့ထက်မှကိုကရုပ်ဆိုးဆိုးနဲ့ကြည်မကောင်းရင်တော့ကို့အဲ့ဒါပယ်ထားတာငါလည်းမကြည်ဘူးတဲ့ငါပြင်ထားတယ်တော့လကားဖြစ်ကုန်ပါပြီအစကနေရသူများကြည်ခံဖို့ပြင်ကြတာ ው ပြဲ့နော်အဲ့တော့နှစ်ကွက်ထဲကနေသုံးကွက်ကိုဗာနေကူတနာဆိုတာတခြားလားခင်လားခင်ပါဘူးခင်ပြီးရင်တခြားလားဆွဲလန်းမှာလားခင်ပါဘူးတနာခင်ုံခင်လာတဲ့ဥပါဒဆွဲလန်းတာနုရကနေရင့်တာပေါ့ဗျာသေးရကနေကြီးလာတာပေါ့တရားကိုကြောက်ရင်တော့လောဘတလုံးနဲ့ရတာ ው ပြဲ့နော်တဏ္ဍဆိုတာအနုဥပါဒံဆိုတာအရင်တဏ္ဍဆိုတာအသေးဥပါဒံဆိုတာအကြီးခင်ယုံခင်နာပြဿနာမရှိတော့စွဲပြီဆိုရင်တော့အဲ့ဒါပိကက်ကက်ပဲဗျတဲတဲမဲမဲဆိုတာအဲ့ဒါပြောတာဓမ္မဒါဆိုတာအဲ့ဒါပြောတာခုလူပြောလည်းမရဒီလူပြောလည်းမရမိဘပြောလည်းမရဓမ္မဒါပဲသူ့ဟာသူမျက်နှာကြီးဝိုင်းဝိုင်းနှာခေါင်းကြီးကြီးကြီးတွားကြဲကြဲပါးစပ်ပြဲကြဲဓမ္မဒါပဲဘသူတွေကြည်ကြည်ကြည်မကောင်းကောင်းမလှလာကိုမျက်လုံးနဲ့တော့အလှပအချောမောပဲသူကဓမ္မဒါသေးသေးမဲမဲဖြစ်သွားတာကိုဥပါဒံလို့ပြောတာဗာပြောတာဟဲ့နေယူမဲ့ကလေးကနေယူမဲ့ကလေးမလေးကနေယူမဲ့ကောင်းလေအသားမဲလို့ဟဲ့နင်းနဲ့ရှည်သွားနောက်လိုက်မညီပါဘူးဆိုကြဘူးလားတဲ့အသားမဲပရမယောကေအလျှော့တော့မပေးဘူးပြကိုသဘောကျနေတာကိုပြနော်ကိုသဘောကျနေတဲ့ခါကျကိုအကြိုက်ကြီးပြောတော့တာဆွဲနေပြီလေခင်တာကဥပါဒနာဆွဲတာကဆွဲရင် तू ကကတ်နေတော့တာလေဥပါဒံဆိုတော့ကတ်တာဟောကမ္မဘဝဘသူတတာမရတော့ဘူးပြေတော့တာပဲဗျာကမ္မဘဝဆိုတာလေဘသူမှတားလို့မရတော့ဘူးပြေးပြီဒီလိုရှိတော့တရားသဘောပြောတာနော်ဟိုယောဂီတို့တခွန်းမှမပြောဘူးဒနာဥပါဒံကံကြောင်းပြောနေတာဘာကြောင်းပြောနေတာယောဂီတို့ကပြောစရာမလိုဘူးလေ။ဘာယောဂီတို့ကတိပီးသားတွေကိုပြခင်လေခင်တတ်တယ်။စွဲလေအားလေထုတ်တတ်တယ်။ဓာတနာဥပရံကံဝိုးပြ။အောက်စရဥကောတိတရာပြောတယ်လေလိုချင်တယ်စွဲလန်းနေအားထုတ်တယ်။ဘယ်လိုပြောလဲ။လိုချင်တာကစွဲလန်းတာကအားထုတ်တာကတနာလိုချင်တဲ့ဥပါဒံဆွဲလန်းတဲ့ကာမဘဝအာထုတ်တဲ့အကြောင်းတရားမလို့သမှုရိယသစ္စာတအုပ်စုတွေသွားတာဗျ။ဘာအကြောင်းတရားလဲဆိုဆင်းရဲကြောင်းပေါ့။ဘာအကြောင်းတရားလဲ။ခ
Kim mi so yin sin ye jong, sola mi so yin sin ye jong, ato mi so yin sin ye jong. Tumuriya desa sura doka bibu te te te. Tumuriya desa sura. Paro dana kim mi so yin tumuriya desa doka yama ve. Ubaran sola mi so yin tumuriya desa doka yama ve. Kamabua ato mi so yin tumuriya desa doka yama ve. Doka yada tumuriya desa jong kin lore. Doka yada tumuriya desa jong sola lo. Doka yada tumuriya desa jong ato lore. Pero kin bi swalan ato tumuriya desa re ajang bwa wi so yin tacha ya ma la dukkha desa la da yogi ru zun bwa set de tandara set set lou ni cha le mekka tissa ra ajing jing ma bwa pu ra tumuriya tissa ra bwa rai ajing jing bwa aku le bwa mya ni da be kilita aseta ta khan chao aw ma lou da kilita aseta tana yi long bi bwa aw lou ni cha ra le Dajang jauh itu nuh doka desa, doka desa, doka desa sura sekani, majan naina, mata naina, mabian naina le. Arah kau jang kau mian om cilu bo. Doka desa kau jang kau mian om cima. Jauh itu nuh sura nenek tongjang makube, wira nenek najang makube, acuane acuane jang makube. Doka nenek tumbira nenek jang makube, wiba kau nenek kiri tau nenek kamau jang makube nenek nenek tongnenek jang ni nian nenek pian naima. ตาเนี่ยเผ็ดไหนมาเผ็ดครับตาเยจีซုံးเปียบัวเสร็จแต่ตันตระเสร็จแต่ขันธ์บอมมาตนะอุสีเดขันธ์บอมมาอุสวลันเนี่ยอุบะระอุสีเดขันธ์บอมมากั่นอุสีเดญัญอุสีเกเรบัวสรว่าชื่อมาไม่ชื่อเกดาถ้าจังพญาศิลป์โหลจะมูสรยะပြောเดอติมอูเก ดีขันธ์ 5 ใบไม่ติเกตนะมอูเนี่ยญัญอูเดดีขันธ์ 5 ใบไม่ติเกอุบะระมะกูเนี่ยญัญอูเดดีขันธ์ 5 ใบไม่ติเกกั่นมอูเนี่ยญัญอูเด โมสรยะดีโลပြောတာဟုတ်ဗျခုရောဂိလူစနောခန္ဓာနောက်ကညံမှုဘဲနဲ့တဏှာဥရခန္ဓာနောက်ကညံမှုဘဲနဲ့ဥပါဒံဆွဲလန်းတဲ့သဘောဥရခန္ဓာနောက်ကညံမှုဘဲနဲ့ကံအားထုတ်မှုတွေဥရောညံကပြောင်းနေတယ်ငုတ်နေတယ်ထွက်မလာဘူးပေါ်မလာဘူးမကြိုးစားတော့ဟာမြုပ်မြုပ်သွားတာခန္ဓာနောက်ကတဏှာမှုဘဲနဲ့ညံဥခန္ဓာနောက်ကဥပါဒံမှုဘဲနဲ့ညံဥခန္ဓာနောက်ကကံမှုဘဲနဲ့ညံဥဒါကိုဘုရားရှင်လိုချင်မ
ောင်းတယ်မယ်တမှုရသစ္စာသိမယ်ဒုက္ခသစ္စာချုပ်မယ်လေအဲ့တော့အသိမဥခင်ညာဥဘုအသိမဥခင်အသိမဥခင်ညာဥလိုက်ရင်ခန္ဓာကိုယ်ထဲမှာရှိတဲ့ကိလေသာတွေကို၄ချက်၄မှတ်နဲ့ဖြတ်လိုက်ရင်တဏ္ဍသိဥပါဒံသိကံသိဆင်းရဲကြောင်းသိတမှုရသစ္စာသိ၄ကွယ်ဒုက္ခသစ္စာချုပ်နိရောဓသစ္စာဆက်ရောက်မှာဗောဗျာတရားသဘောကဒီလိုသွားတာလေအဲ့တော့ပြိဿတ်တမောဆိုတော့သူများအကြောင်းလားကိုအကြောင်းလားဒီလိုပြောလိုက်တော့လေယောဂီတို့ရှင်းသွားတာပဲအဲ့ဒါလို့ရှင်းမှတန်တရားကင်းတာရှင်းမှတန်တရားကင်းတာပြရှိနှစ်ွက်ခန္ဓာတော့ကတဏှာဥပါမလားညာဥပါမလားခင်ရဲ့သေးလားခင်ရဲ့ပါဘုရားခင်ပြီးသွားပြီလို့ပြောလိုက်ခင်ရဲ့သေးလားဆိုမခင်ရဲ့တော့ဘာဖြစ်လို့လဲဆိုအရှင်ဘုရားကဘာတိလို့ခင်ပြီးသွားပြီခင်ပြီးသွားတာကြီးကတော်တော်ပြင်ရမှာဗျာเนาะခင်ပြီးသွားတာကြီးကတော်သေးတယ်သမုဒိယတိတ်ကြောက်ဖို့ကောင်းတယ်เนาะတန်ရောစဉ်ယောဂီတို့မှမဟုတ်ဦးစင်းတို့လည်းရှိတာပဲဒါတမဏိနဲ့တိဆောက်တဲ့ခန္ဓာကြီးမဟုတ်ဘူးအသွေးသားနဲ့တိဆောက်တဲ့ခန္ဓာကြီးဆိုတော့ခင်စရာရှိလေခင်ကျင်တာပဲခင်ကျင်တာလို့ပြောတာเนาะခင်မှာလို့မပြောဘူးခင်စရာရှိလေဘာပြောလိုက်လဲမသိဘူးသူတို့ပြောတာလည်းနောက်ထောင်ရတယ်နော်ခင်ချင်းစရာတွေယောဂီတို့ခင်ချင်းစရာတွေတော့ခင်လိုက်ရင်တော့ဒုက္ခရောက်မှာပေါ့ဗျာနော်တွေ့တာစရာရှိလေကြည့်လိုက်ရင်တွေ့တာစရာတွေလေတမှုရိယဆိုတာချော့တာမြောက်တာလိန်လေတာလှည့်များတာကောက်ကျစ်တာရစ်ပတ်တာမာယာများတာဆင်းရဲတဲ့ပြစ်ချတာတမှုရိယပဲဗျာကိုယောဂီတို့လက်တွေ့ကြုံနေတာပဲလေမဆင်းရဲဘူးလားဆင်းရဲလားအဲ့တော့ကိုမြင်အောင်ကြည့်သိအောင်လုပ်လို့ပြောတာဟုတ်ပြဲကဲခုရရှိနေတာခန္ဓာဘယ်နှပါးပါပါကဲခန္ဓာ၅ပါးပြောကြည့်တော့ယူပဲခန္ဓာခန္ဓာဘယ်နှပါးပါပါနောက်ဆုံးတော့ဒီဘုရားပဲပြန်ဆိုင်တာဟုတ်ပြဲနောက်တရားရှာပဲမှာတွေ့ကိုမတွေ့လို့မပြောပါနဲ့ခန္ဓာလို့ပြောပါ။ဟိုနေဘက်ကတက္ကမကြီးလို့ပြောနေမှာဆိုလို့
တရားရှာဘယ်မှာတွေ့တယ်ကိုမှာတွေ့ဆိုဆံမဟုတ်ဘူးလို့ပြောတာဒကမကြီးကနောက်တစ်ခုံးလေးတော့ဘာပြောလဲအောင်မေးတရားရှာဘယ်မှာတွေ့ဆိုမောင်မှာတွေ့တယ်သူကမှတ်ထားတာကိုမဟုတ်ရင်မောင်ဖြစ်ရမယ်လို့ပုရုဇဉ်ဆိုတာအဲ့လိုပဲထင်ရပြောတာပုရုဇဉ်ဆိုတာပုရုဇဉ်ရဲ့သဘောဆိုတာဒီဟာမဟုတ်ရင်ဟိုဟာဟုတ်လောက်တယ်လို့ယူတာပုရုဇဉ်အဲ့ဒါပုရုဇဉ်ရဲ့သဘောပဲ ဒီလိုပြောတာမှန်ရင်ဟိုလိုပြောတာမှန်လောက်တယ်လို့အယူမှားကိုယူထားတာပုရုဇဉ်တကယ်တော့ဒါတခြားလားခန္ဓာကြီးလားမှန်ပါဘူးစောက်ကြီးတို့လည်းအဲ့လိုပဲလေတယောက်နဲ့တယောက်စကားလေးပြနေမှန်ကြည့်လိုက်မှန်ကြည့်လိုက်ဟိုကလည်းမှန်ကြည့်ငါဘယ်လိုမှမဟုတ်ပြောကြည့်လိုက်ရမ်းပြောကြည့်လိုက်တဲ့တဲ့ပါပုရုဇဉ်ဆိုတော့အဲ့လိုပဲမှန်ကန်မှုမရှိဘူးတိကျမှုမရှိဘူးရမ်းပြောလိုက်မှန်ပြောလိုက်ရမ်းပြောလ
ဘာကြောင့်စရောကြီးရဆုံးမတယ်နော်ပုထုဇဉ်အစုပ်လူတို့နှုတ်ကမဟုတ်လဲပြောဟုတ်လဲပြောအေးပုထုဇဉ်ဟာအကောင်လားအစုပ်လားပုထုဇဉ်အစုပ်လူတို့နှုတ်ကတဲ့မဟုတ်လဲပြောဟုတ်လဲပြောဟုတ်မဟုတ်အကုန်ပြောတာပဲဟုတ်မဟုတ်ဟုတ်နေဘက်ကကလေးနှစ်ယောက်လို့ပေါ့ဗျာငါအဖိုးကွာတဲ့မနေ့ကတောင်ပေါ်မှာတွက်သွားတာမွေကြီးတွေးခဲ့တာတဲ့ဟုတ်လားဘယ်လောက်ရှိတော့မွေကြီးကွာတယ်တွေ့လာတယ်တို့ဟိုအင်ရှိကထမ်းမင်လုံးကြီးလောက်ရှိတယ်ဟာမဟုတ်ပါဘူးကွာတယ်မင်းငါတို့နေမှာအဲ့ထမ်းမင်လုံးလောက်ရှိတဲ့မွေမရှိပါဘူးဟာမဟုတ်ဘူးကွာတယ်အဲ့လိုဆိုရင်ငါအဖိုးတွေးခဲ့တဲ့မွေဟိုလှဲတဘုံတုံးလောက်ရှိတယ်မဟုတ်ပါဘူးကွာတယ်မင်းငါတို့နေမှာအဲ့လှဲတဘုံလောက်လှဲတဘုံလောက်ရှိတဲ့မွေလည်းမရှိပါဘူးကွာတို့နေကအဲ့လောက်ဆိုးကြီးတဲ့မွေရှိမှာမရှိဘူးအဆုပ်ွားရငါအဖိုးတွေးခဲ့တဲ့မွေဟာဟိုတိုင်လုံးလေးလောက်ရှိတယ်ကွာမင်းအဲ့လောက်လည်းမဟုတ်ပါဘူးတော်ကွာတဲ့ကြာရင်ငါမွေရတီကောင်လောက်ကျန်တော့မှာလေပုရုဇဉ်ဆိုတော့အဲ့ဒါလိုပဲထင်ရပြောတာလေကိုမြင်လားဆိုတော့ကိုတိလားဆိုတော့ယံပြောတာမှန်ပြောတာပုထုဇဉ်ယံပြောတာကြုံဘူးလားခဏခဏပဲလို့ပြောလိုက်ကိုယ်တိုင်းလည်းပြောတယ်လေအဲဟိုမဲရွာထိတ်မှာပါတယ်ဆိုနင်ကြည့်ခဲ့လားအဲ तू ပြောတာ तू ပြောခုနကလမ်းကပြောသွားတာကိုလည်းမမြင်ဘူးကိုလည်းမရောက်ဘူးလေရံပြောတာမှန်ပြောတာပုထုဇဉ်ပဲဒါကြောင့်တိကျမှုမရှိဘူးမှတ်ကမ်းမရှိဘူးစကလုံးရွေးချယ်ပြီးအကောင့်မပြောတတ်တာပုထုဇဉ်ပဲပုထုဇဉ်အကြောင်းသိပြီလားပုထုဇဉ်ပါတယ်ဒီတဲ့နားလည်အောင်ပြောရင်လောဘဒေါသမောဟတွေအပြည့်ရှိနေတာသိပုထုဇဉ်ဗါရဲလောဘဒေါသမောဟတွေအပြည့်ရှိနေတာပုထုဇဉ်ကိုယောဂရုစနုံမှာလောဘဒေါသမောဟတွေကနည်းနည်းရှိတာလားအပြည့်ရှိတာလားအပြည့်ရှိတာအဆိုနည်းနည်းလောက်ညှာစမ်းမှာလောဘဒေါသမောဟတွေအပြည့်ရှိတယ်မညှာနဲ့ဒီမှာလည်းအပြည့်ရှိတာအခါတလေပောက်ကွဲပြီးတော့ပြင်မဲ့တောင်ရှမ်းထွက်နေတာလေခန္ဓာတိလောဘတွေကခန္ဓာထဲမှာပြည့်ပြီးတော့ပြင်မဲ့မှာရှံထွက်လာရင်မရမကလိုချင်နေဇုတ်အင်တာမှာလိုချင်နေဆိုတာအဲ့ဒါလောဘတွေပြင်မဲ့ရှံထွက်လာတာပဲအခါတလေခန္ဓာထဲမှာရှိနေတဲ့ဒေါသတွေကလေခန္ဓာထဲမှာမဆန့်ပြီးအန်ထွက်လာတဲ့ကရှံထွက်လာတဲ့ကဆဲတယ်ဆိုးတယ်ရွဲ့တယ်ဆောင်းတယ်နာမချမ်းသာတဲ့စကလုံးတွေနဲ့ခုနိုင်ကြရှိင်ကြဆဲတယ်ဆိုတာအဲ့ဒေါသတွေကပြင်မဲ့ကိုရှံထွက်လာတာကြုံဘူးလားဖြစ်ကောဖြစ်ဘူးလားကားတလေကွာကောအပြင်ကနေစိတ်တူမကျေနပ်ဖြစ်လာရင်ကွာသူအိမ်မှာကောလူထိုင်နေတဲ့ကလေးနဲ့နေရင်ဆွဲတင်တည်တာလေအဲ့ဒါဒေါသတွေအပြင်ရှံထွက်လာတာပဲတာမျိုးတွေဖြစ်ကြတာလေနော်ငါအပြင်ကအဆင်မပြေတာတမောင်းနေတော့အိမ်ကကုစီကုစီလာကြတဲ့ကလေးတွေတယောက်ကြီးခေါင်းစီကောက်တော့ကွတ်ကွတ်ကွတ်ဒေါသတွေခန္ဓာတွေကနေပြီးတော့အပြင်မဲ့ကိုရှံထွက်လာတာလေဒါဖြစ်ဘူးကြတာပဲဗျမောဟနဲ့ကြည့်လိုက်ပေါ့ယောဂီတို့တခါတလေလေးလုံကအစမပြေစီးပွားအစမမုတ်တုတ်ကြီးထိုင်မှိုင်းပြီးတော့တွေးလိုက်ငေးလိုက်ဆိုတော့ပြင်မကုမောဟတွေကရှမ်းထွက်လာတာလေဖြစ်နေကြတာပဲလောဘတော့တာမောဟနည်းနည်းရှိတာမဟုတ်ဘူးအပြည့်ရှိတာခန္ဓာထဲမှာဘယ်ထဲမှာအဲ့ဒါသစ္စာတီမှာပြင်နိုင်မှာဗာတီမှာသစ္စာတည်ဖို့အရေးကြီးတယ်။ဘာတည်ဖို့အရေးကြီးတယ်။အမှန်တရားကိုပြောတာပေါ့
ရောက်ရဆိုတော့အမှန်မမြင်သေး၍အကောင်းဆုံးမမြင်နိုင်သေးတာလေ။အဲ့တော့ဒီသစ္စာတိမခန္ဓာကိုဉာဏ်နဲ့ကြည့်နိုင်ပါခန္ဓာကိုဉာဏ်နဲ့ကြည့်နိုင်ပါခန္ဓာကိုသစ္စာတရားနာနေတယ်ဆိုတော့သူများကဲတင်တာလားကိုယ့်ကိုယ်ကိုကဲတင်တာလားကိုယ့်ကိုယ်ကိုကဲတင်တာပါခန္ဓာ။ဒါဆိုဘောဆက်တဲ့တန်ခါဆက်တဲ့ရောက်ရဆိုတော့ကိုယ့်ကိုယ်ကိုကဲတင်ဖို့မေ့နေတာပေါ့ကိုယ်ဘေးကခန္ဓာဘွားတွေအစဉ်ပြေဖို့ကြမ်းမာဖို့ချမ်းသာဖို့တင့်တယ်ဖို့လောက်ပဲတည်တယ်ကိုယ့်ကိုယ်ကိုကြောင့်မေ့နေတယ်ကိုယ့်ကိုယ်ကိုကဲတင်ဖို့တတိမရဘူးအဲကြောင့်ဘုရားရှင်ကတော့ကြောင့်မိုးစောကြီးကပြောတယ်တစ္ဆာတရားနာတယ်ဆိုတာမိမိကိုမိမိကဲတင်နေတာတစ္ဆာတရားနာတယ်ဆိုတာမိမိကိုမိမိကဲတင်နေတာတရားရှင်ဘုသူ့ကိုဘုသူ့ကဲတင်ရမယ်စင်စားကိုကိုကိုလောက်အရေးကြီးတာဘာမှမရှိဘူးကိုအပယ်မကြဘူးကိုနိဗ္ဗာန်ရောက်ဖို့အရေးကြီးတာဉာဏ်တဲ့ပုဂ္ဂိုလ်တွေလည်းသူတို့သစ္စာသိအောင်လို့ရင်သူတို့သိမှာပဲသူတို့ဝိတ္တနာပွားများရင်သူတို့ခံလာတဲ့ဉာဏ်ကိမ့်မှာလေတွဲခေါ်လို့ရရင်ခေါ်ကြည့်ဆွဲခေါ်လို့ရရင်ခေါ်ကြည့်သစ္စာတရားနဲ့ဝိတ္တနာတရားအားထုတ်ဖို့တွဲခေါ်လို့ဆွဲခေါ်လို့ပါမလာရင်လိုက်မလာရင်နင်းထိုင်နေဘယ်သူမပြူအကြောင်းကောင်းမှအကြောင်းမကောင်းရင်တရားတော်ဆိုတာကိုလန်းနဲ့ကိုသွားတာမိသားစုတာတိမ်နဲ့ယောနေတာတရားတော်ကသွားယောလို့မရဘူးတရားတော်ကြကိုလုံးမကိုရတာတရားတော်ကြဘုရားရှိသွားပြီကိုပီပဋ္ဌာန်းရင်ကိုကုသိုလ်ရမှာပဲလေတမထကုသိုလ်ပေါ့ဘုရားကန်းရှိဘုရားကျောင်းတော်ရှိသွားပြီတရားလေး15မိနစ်နိုင်ဝဲထိုင်ဝတ္တနာကုသိုလ်ကိုရမှာလေမိသားစုငါးအရှိဆယ်ယောက်ရှိရှိမလုတ်တဲ့ပုဂ္ဂိုလ်မရဘူးမိသားစုကတန်ရောစဉ်ကြောင့်နဲ့တအိမ်နဲ့ငါးယောက်ဆယ်ယောက်ရှစ်ယောက်ယောနေတာလုတ်တဲ့တရားကြယောလို့မရဘူးကိုလုံးမအဲ့ဒီမိသားစုများကြီးတဲ့တောင်းစဉ်များကြီးတဲ့ကိုကခွဲထွက်နိုင်မှခွာထွက်နိုင်မှသူတော်ကောင်းတရားတစ္ဆာတရားဆိုလို့နာကြပြီးတော့တရားဆိုတာအာထုံနိုင်တာသမုဒိယတောင်းစဉ်ကြီးရစ်ပတ်ခံပြီးတော့အဲ့ထမဝဲလဲမခံနဲ့ရအောင်ထွက်ယုံထွက်ယောဂီတို့ဆိုတော့သမုဒိယတောင်းစဉ်ဒီအိမ်ကြီးတဲ့ဒီရွာကြီးတဲ့ဒီနေရာကြီးတဲ့မှာဝဲလဲရင်ဝဲလဲရင်နဲ့အသက်တွေကြီးမှန်းမသိကြီးကုန်တာလေအယုစစ်တွေကောင်းတော့အသားရည်တွေကောင်းတော့ကံကောင်းတော့ညံကောင်းတော့တရားဆိုတာအာထုံနိုင်တာအသက်တွေကြီးတော့ယောစစ်တွေမကောင်းကံပွဲညံပွဲဆိုရင်တရားအထုတ်ရတာအဆင်မပြေဘူးနော်အဆင်ပြေမလားနောက်ဆုံးကိုရှိတော့တဲ့ကိုမလန်းနိုင်ကိုလည်းနဲ့ကိုယူမဆိုင်နိုင်ကိုခန္ဓာကြီးနဲ့ကိုယုံမထနိုင်ဘူးဆိုရင်အရှုံးနောင်ဒဆိုတာအတုံးမကြခြင်းတဲ့နောင်ဒဆိုတာတာရီယဒီတိုင်းထားမှာလားပြင်ရမှာလားအရေးကြီးတယ်ဗျယောဂီတို့ပေါ့ပေါ့မနေလို့မရဘူးဘဝဆိုတာခဏလေးရယ်ဘဝဆိုတာဖြည်းဖြည်းလုံမနေနဲ့မြန်မြန်သုံးမဟုတ်မှန်မှန်လို့ဘယ်လိုပြောတယ်မြန်မြန်သုံးမဟုတ်မှန်မှန်ဖြည်းဖြည်းမလုံနဲ့တဲ့မြန်မြန်သုံးမဟုတ်မှန်မှန်လို့ကြံပြောကြည့်မယ်ဖြည်းဖြည်းမလုံနဲ့မြန်မြန်လုံတာရဲ့မှန်မှန်လုံတာရဲ့ဘယ်တည်းအကောင်မြန်တဲ့ခါလဲမြန်ပေါ်ဖျက်အရှင်ဘုရားလဲမှန်တဲ့ခါလဲမှန်ပေါ်ဗျဒီလိုသွားမှာဘောဗျเนาะဒီလိုသွားမှာလေပုံမှန်သွားမှာဗျเนาะသစ္စာတရားနာချက်ဝတ္တနာတရားအထုဆိုတာပုံမှန်သွားမှာဘာဖြစ်လို့လဲဆိုယောဂီတို့ထမင်းနေမစားတဲ့နေမရှိဘူးပုံမှန်စားနေကြတာလေအဲ့တော့သစ္စာတရားနာချက်ဝတ္တနာတရားအထုဆိုတာလဲထမင်းစားပုံမှန်စားသလိုဒီတရားနာတရားအထုကလည်းပုံမှန်သွားရမှာဘယ်လိုသွားမှာဥစ္စနောတော့စဉ်းစားကြည့်တယ်ဗျပြရှင်လိုကြမိုးစရောကြီးတွေးတယ်လို့ပေါ့နော်စရောကြီးကတိတ်ပြီးတော့ညံကြေးတာပေါ့နော်ဥစဉ်တို့ဆိုအများရန်စဉ်းစားတယ်အောင်စုံးနေဖုံးပေးနေတယ်နေစုံးနေဖုံးပေးနေတယ်ဟောရေတွေလည်းနေတိုင်းတောက်နေတယ်ဒီခန္ဓာကိုယ်ကြီးဘာလို့ဖို့အတွက်လဲစဉ်းစားရတယ်အတွေးနဲ့နဲ့ဆိုတာတွေးရတယ်အတွေးကောင်းဆိုတာတွေးရတယ်တမသင်္ကပ္ပပေါ့အတွေးကောင်းအကြံကောင်းဆိုတာတွေးတတ်ရတယ်ကြံတတ်ရရှိတာတဲ့ငါဘုရားခန္ဓာကြီးကတာတိမီစီဝိုင်းမိသားစုရဲ့အရှုပ်ထွေးတွေနဲ့တသက်လုံးပိဆက်ပြီးတော့မြေကြီးထဲမှာဆုံဆုံမြုပ်ခံမလားဒီတာတိမီစီဝိုင်းတွေနဲ့ကုံယုံရှာရင်နဲ့သူတော်ကောင်းတရားတွေနဲ့သစ္စာတရားတွေနဲ့ဘောညာတရားတွေနဲ့ပြီးတော့အပယ်လေးပါးကိုဆင့်သက်ကြခံမလားအတွေးကောင်းအကြံကောင်းဆိုတာအမြဲတမ်းတွေးရတယ်ဩလောကကိုလည်းမချွတ်စေနဲ့ဓမ္မကိုလည်းမလွတ်စေနဲ့
မိသားစုတောင်လည်းကြည်ပြောင်းထမ်းဆောင်ငါခန္ဓာကြီးလည်းတန်တရာကလွတ်အောင်ဒီလိုအတွေ့မျိုးဝင်ရမှာမိသားစုတောင်လည်းကြည်ပြောင်းထမ်းဆောင်ဒီခန္ဓာကြီးလည်းတန်တရာကလွတ်အောင်ဒီလိုတွေ့ရမှာဗျတော့ဒီလိုတွေ့ရမှာလောကကိုလည်းမချွတ်စေနဲ့ဆိုတာမိသားစုတောင်လည်းကြည်ပြောင်းထမ်းဆောင်လို့ပြောတာဓမ္မကိုလည်းမလွတ်စေနဲ့ဆိုတာဒီခန္ဓာကြီးလည်းတန်တရာကလွတ်အောင်တရားနာတရားထောက်ရမယ်လို့ပြောတာကိုယောဂီတို့ဆိုတာအများစုကလောကဝတ္တမချွတ်တာဓမ္မဝတ္တကလွတ်နေတာတချို့အသက်90နှစ်နဲ့ကပ်နေတာတရားစကားဝင်းကိုမဝင်ဘူးတာသူများတွေကတရားစကားပြတဲ့ဗာရဲခန္ဓာ၅ပါးလေးဟိုတရားဟောတဲ့ကံမှာခွက်လေးတွေနဲ့ကြာဘာခွက်တယ်တရားစကားဝင်ပါဆိုတော့မဝင်ဘူးသူများပြောရင်ဟိုမေးဒီမေးနဲ့ကာမမအားတာလူအမေတေကနေဒီခုချိန်ကမအားသေးဘူးလားအာဒီဦးလေဟိုကြည့်ပါလားဘုဒ္ဓခိယရောက်သွားလေးတွေကနဲတာမှမဟုတ်တာအများကြီးဟိုရဲ့တချို့တော်တော်နဲ့မသေးအသက်ကကြီးလာတော့မြီးတွေမြစ်တွေထိတောင်နေရတာဟိုဗျတိခိကတော့တေချာပေါက်နေရပါတယ်ဘာဖြစ်လို့လဲဆိုဆက်လိ15ဆိုရင်အိမ်အောင်ပြုတ်နေပြီလေအဲ့တော့ငငယ်ရွယ်နဲ့မြီးလေးတွေရအမြီးလေးတွေကထပ်မွေးတော့မြစ်ကလေးတွေဟောအသက်ကရှိမသေးသေးတော့တီတို့တွတ်တို့ကျွတ်တို့မျော့တို့ကလာအောင်ပါလေအဲ့ဒါလို့ဒုက္ခများတာဒုက္ခမများဘူးလားများတာကျွတ်တယ်ညှော့တယ်ဒီနေကျင်သေးလားအခုမှပြောတာပါမြင်တော့အိမ်ရဲ့ဆယ်လေလေးအိမ်ရဲ့ဆယ်လေလေးတလုံးနာကြီးနေတာသူတို့မှဆယ်လေပြောတယ်နော်သမုဒိယဒုက္ခပေုံတက်တက်ပဲသမုဒိယဆိုတာပြောလို့တော့ကောင်းတယ်အချင်းကတဏှာကြီးပြည့်သွားပြီလားနော်တရားပြောတာတဏှာကြီးကဘာမှမကြဘူးယန္ယောဂီတွေကိုတန်ဝေကရစေခြင်းလို့တိုက်တွန်းပေးနေတာဘာရစေခြင်းလို့တောဦးစင်းတို့လေကိုရှိရောက်တွန်းဘုရားရှင်လိုကြမိုးစရိယဥပနိဒေယအတိုင်းဆိုပြီးတော့သစ္စာတရားနဲ့ကျေးဇူးဆရတာလေယောဂီတို့အင်းနဲ့တအိမ်စင်းတအိမ်တက်တရားလိုက်ခေါ်မယ်ဆိုရင်တေးကြတဲ့အပေါက်ပိတ်ထားမှာလာပြီးတော့ပိတ်ပေါက်ညံညံနဲ့မအားပါဘူးဆိုတရားလာဟောမလို့နေမှာဆိုလုံရင်လုံနေမှာလေအဲ့လိုကြတော့အဆင်ပြေမှာမဟုတ်ဘူးတအားစလို့ဓမ္မဟိတကြီးဓမ္မတအင်ကြီးလက်ကြည့်ရမှာတရားစကန်ဆေးရကျင်ပါလို့တအားစလို့ကိုရှိရောက်တွန်းမလို့အဲ့ဒီသစ္စာတရားကိုထက်ထက်ဝင်ဝင်တိုက်တွန်းပြီးတော့ဖိပြောနေရတာဒါကြောင့်အစလို့အိတ်တအင်ကိုကြွားမယ်ဆိုရင်အဆင်ပြေလားနေရသေးတာအရှင်ဘုရားပြည်တော့ပြည်တယ်ဆိုမကြွားတော့ဘူးအပြည်တော့ပြည်တယ်ဆိုတည်တယ်လို့ပြောတော့မှမဟုတ်တာလေအင်းတင်းကိုဝင်အနာယူဖို့ဆိုတာလွယ်တာမှမဟုတ်တာလေလူလူချင်းမှမဟုတ်တာလေပြင်ဆင်ရတယ်လေတန်ရှင်းရေးလုပ်ရတယ်လေဒါမှမကောင်းမှုလားဆိုတော့ကောင်းတာပေါ့ယောဂီကိုလည်းကြာဖူးနေတာပဲတမနာနိစ္စဓာတ်တန်နဲ့ယဟန်တန်ခါကိုဖူးမြင်ရတာမင်္ဂလာတပါးလို့ပြောတာ哦ပြန်ကုသိုလ်တိုးတာဘာတိုးတာလဲကုသိုလ်တိုးတာ哦ပြန်နော်အဲ့တော့ခန္ဓာကြီးရှိနေသေးရောရမရကုသိုလ်စုပြုံယူရမှာပေါ့ပြန်နော်ခန္ဓာဘယ်နှပါ။အာဒီခန္ဓာ၅ပါးမြဲသလား။မြဲပါဗျာ။ရှိပြီးတော့။ဘာသစ္စာ။ဘာခန္ဓာ၅ပါးတာပြောတာအကျဉ်းချုပ်တော့ယုတ်တရားနဲ့ဒီလိုသွားတာဟုတ်ဗျာနော်။ဒါယောဂီတို့ကနှောကျင်နေပါပြီ။ခန္ဓာ၅ပါးဆိုတာလည်းနှောကျင်နေပြီ။ယုတ်နာ၅ပါးဆိုတာလည်းနှောကျင်နေပြီ။ခန္ဓာရဲ့ဉာဏ်သွင်းဖို့ပဲလိုတော့တယ်။ခန္ဓာရဲ့ဘာသွင်းဖို့ဒါရေးကြည့်တာဗျခန္ဓာနဲ့ညံနဲ့ခန္ဓာနဲ့ညံနဲ့ခန္ဓာနဲ့ညံနဲ့ဆိုတာကအစင်ကတ်နေရမယ်ဘောဆက်တဲ့တန်ဆာဆက်တဲ့ယောဂီတို့တဏ္ဍာခန္ဓာနဲ့တဏ္ဍာနဲ့ခန္ဓာနဲ့တဏ္ဍာနဲ့ခန္ဓာနဲ့တဏ္ဍာနဲ့တဏ္ဍာနဲ့တဏ္ဍာနဲ့ဒါရေးကြည့်ကတ်ခဲ့တာဟုတ်ဗျတဏ္ဍာနဲ့ညံကိုမောင်းမောင်းထုတ်တယ်ညံလည်းပြောတော့ဟိုကောင်အများရန်ကတ်နေကြငါတစ်ခါတလေမှလာတာတရားလေးတဏ္ဍာကြီးထိုင်ပါတယ်ဆိုတဏ္ဍာကြီးကတ်15မိနစ်လှုပ်ပြီဟဲ့ကောင်ညံမင်းခဏထွက်အောင်လေအေးတဲ့ငါဖယ်ပေးမယ်အဘသူကဝင်အောင်ဆိုတနာဝင်တာပေါ့ဘသူကဝင်အောင်တနာဝင်ဟဲ့ကောင်ညံမင်းဝေဝေးနေတယ်ငါတတန်တရားလုံးကတ်လာတာခုမှခဏတည်းပြုတ်လာမဝင်နဲ့တနာညံကိုပြောတာအဲ့တော့ညံဆိုအေးတယ်ငါဝေးထွက်နေကြမင်းဝင်နဲ့မင်းစိတ်တကြပြင်ပြင်ငါ့ကိုပြန်ခေါ်တယ်ညံပြောတယ်အဲ့တော့တနာပြောတယ်ငါပြင်ပြီးမိတဲ့အဲတင်းမြင်ခွေတဲ့ပုံစံကြောက်သွားပြီးတဲ့နာယူဘက်ကငါနှစ်ခါပြင်လာတယ်ရပြီးတဲ့ဟဲ့အောင်ညံနဲ့ခဏလေးပြန်ဝင်တယ်သူအကြာကြီးပြောတာမဟုတ်ခဏလေးပြန်ဝင်အဲ့တော့ခန္ဓာနောက်ကသူကရောက်သွားအဲကြာကြာနာနာပြင်ပြီးတော့သူကညင်းနေတော့ပဲမိနစ်40လောက်လောက်ရောက်အဲငါမရတော့ဝိထိုက်တဏမိလာနေကြတိုင်းပြန်လာတဲ့
ငါပြောသားပဲဟဲ့ညာမင်းဝင်နိုင်ခန္ဓာလေးပါဆိုတနာပြောတယ်အတနာပြောတယ်ငါလည်းစာတနာလေးငါပြန်လဲအောင်မယ်တဲ့ရပြီအဲဟဲ့ကောညာမင်းပြန်ဝင်တဲ့အကြာကြီးလားခန္ဓာလေးလားခန္ဓာလေးခဏဆိုငါဝင်မယ်တဲ့ညာနမခတိဒီနဲ့ထိုင်အောင်မိတ်ဆော့အမိတ်ဆော့အမိတ်ဆော့ဟာမရတော့ဘူးဟဲ့တနာလေးပြန်လာတယ်ငါပြောသားပဲမင်းခန္ဓာလေးဝင်ပါပါဆိုနေမှာဟောညာနဲ့တနာလေးကအလုပ်တွေရှုပ်တရားထိုင်တာတနာကြီးတဲ့ဒီတနာနဲ့ညာနဲ့ကအလုပ်ရှုပ်ခန္ဓာကြီးထဲမှာလေအဲ့တော့ခန္ဓာနောက်ကသူကညံကပ်ဖို့ရည်ကြီးတာဟုတ်ဘာကပ်ဖို့မောင်းထုတ်လိုက်စမ်းပါတဏှာကြီးအဲ့တဏှာကိုမောင်းထုတ်လိုက်စမ်းပါအယိုးကြည်ကြည်မှတ်ထားအောင်ပဲဟုတ်ပြီလို့ပြောတာတကယ်တော့အယိုးလည်းမကြည်ပါဘူးအရေးလည်းမခံပါဘူးဘလူးမောင်တိန်လေးတွေတောင်တောက်အောင်သေးတယ်လေအရေးမခံတဲ့ပြင်ဟုတ်တယ်မို့လားအမရာကြီးလေးအစ်စ်တောင်မပါဘူးလားအဲရေခမ်းမှာတော့ချိုလိုက်ချင်လိုက်နဲ့ပိုက်ထဲမှာလဲစုံနေပြီလေနော်အရေလည်းမခမ်းပါဘူးအယိုးလည်းခန္ဓာနောက်ကပါလိုက်ရမယ်ဒီလိုလာမှာဟိုမြတ်နော်တနာနေပြီးတော့ငောင်ဝဲရတော့မှဆိုဝေဝေးပြေးမကတ်နဲ့ညာလေပိခံကြိတ်မိတ်ပြီးတော့ရှူရတယ်တနာပြောတယ်လာမှာတော့မကတ်နဲ့ငါတိခံကြိတ်နေပြီးတော့ရှူရတယ်နာကြဘူးတဲ့ညံပြောတယ်တဏှိခံနိဗ္ဗာန်ရောက်တယ်အဲဟောတဏမလာနဲ့ဝေးကြီးသွားတယ်တဏှိခံနိဗ္ဗာန်ရောက်တယ်ခန္ဓာကိုယ်နာကျင်ကြိုက်ခဲညောင်းထုံပွေစုအောင်ဝေဒနာတံဖောက်ပြန်မှုတွေကိုငါတိခံပြီးတော့ရှုမယ်ဆိုပြီးတော့ညံအရိမာကြိတ်နေပြီဟဲ့တဏဝေးဝေးသွားစမ်းတယ်မလာရတော့အဲ့ဒါလို့ညံနဲ့မောင်းထုတ်ပါမှာလေကိုယောဂီတော့နည်းနည်းလေးကျင့်လာပြီဘူးလားပြီဆိုတချို့ယောဂီဆိုရင်တမယာချမ်းမြောက်ဝါထော်တယ်အောင်မှုလို့မျက်နှာပြောခန္ဓာနဲ့ညံနဲ့အလုလုနေတာဟုတ်ဗျခန္ဓာနဲ့ညံနဲ့လုလုနေတာဒါလေးကြိတ်မိတ်ပြီးတော့တဲညီခံဒီနေရာကိုပြောတာနော်တဲညီခံနိဗ္ဗာန်ရောက်ဆိုတာတဏှာကြီးခန္ဓာကြီးပိတ်ဆက်ပြီးတိခံရှုရင်အဲ့ဒီပုဂ္ဂိုလ်ကခန္ဓာရဲ့ဖြစ်ချင်းပြည့်ချင်းကိုဒီညံနဲ့မြင်နိုင်တယ်ယထာဘူတညံကောင်းကောင်းရတယ်လို့ပြောတာဟုတ်ဗျဖြစ်ချင်းပြည့်ချင်းတွေကိုအချင်းချင်းမြင်ရင်ယထာဘူတညံလေဒီဖြစ်ချင်းပြည့်ချင်းတွေကိုယုံမုံညီငွေ့အောင်ကြည့်ပြီးဆိုရင်နိဗ္ဗိဒညာဒီဖြစ်ချင်းပြည့်ချင်းတွေကိုယုံမုံညီငွေ့မုံဆုံးအောင်ကြည့်ရင်မညံလို့မဟုတ်ဆိုရပြောတာ哦ပြတ်เนาะအဲ့ဒီတိယောဂီလူစနဆိုတာသွားမှာလေအဲ့တော့တီးခံပြီးတော့ကြည်နိုင်မဘယ်လိုကြည်နိုင်မဘာသူကိုဘယ်သူတီးခံမှာကိုယ်ခန္ဓာကိုတိခံမယ်တဏှာကိုပြစ်ချထားလိုက်စမ်းမှဒီခန္ဓာကိုယ်ကြီးကိုငါနဲ့မဆိုင်ညာနဲ့ဆိုင်ဆိုပြီးတော့ခန္ဓာနဲ့ညာနဲ့အလုလုခိုင်းလိုက်ဘယ်သူနဲ့ဘယ်သူနဲ့ပြုံးပြုံးလေးရှုလိုက်စမ်းမှနော်ဂျွန်ကြီးလည်းစိုက်နေတဲ့ခေါင်းကြီးလည်းငိုက်မနေနဲ့ခါကြီးလည်းရွက်မနေနဲ့အချို့ယောဂီကရှုတော့ဒီလိုလေးပြဘယ်လိုလုပ်ရှုလို့ရမှာလို့ရမလားအတဲ့တော့တဲ့ပေးမလို့အစင်မပြေလို့ဦးစင်းကလည်းကြည်သူကသူများတဲ့မလားလို့မဲ့အချိန်သာစိတော့တော့သူကဒီတိုင်းလေးပဲပြင်လို့မရဘူးလားတတိလေးနဲ့ဘာလေးနဲ့ရေးကြည့်တယ်ဗျနော်နောက်အကြပိုးပြောပေးမယ်ပေါ့ဗျအခုချိန်အောင်စိတော့တော့ပြောရင်ပြောရင်လည်း5မိနစ်ပို့သွားပြီ5မိနစ်လောက်ပို့သွားပြီအချိန်တနာကြီးပြည့်သွားပြီလေအားကြပြောပေးမယ်နော်ဒီနေ့ကြံသေးတော့လေးချောင်းထောင်ပါတော့လေးရဲ့ဘုရားမိမိမှာစိုးလို့လေကဲတခြားကြည့်ရမလားခန္ဓာကြည့်ရမလားခန္ဓာမြဲသလားမြဲပါဘူးရှစ်ပြီးရောဘာသစ္စာရှုတဲ့ဉာဏ်ကသေရာကနောင်ခန္ဓာမလာတာကသစ္စာဘယ်နဲ့ချက်ဆိုင်ဒါဘုသူရဲ့ကြံဘုသူရဲ့လမ်းစဉ်ဘုသူရဲ့အဆုံးမဘုရားရဲ့ကြိုက်ဖြဲလန်စင်ဘုရားရဲ့အဆုံးမရင်တဲ့လက်ကင်းရောလိုချင်တဲ့နိဗ္ဗာန်မရဘူးလားယောဂီကောင်သူတော်ကောင်းတို့လည်းလိုချင်တဲ့နိဗ္ဗာန်ရောက်နိုင်အောင်ဝိပဿနာတရားများကိုကြိုးစားအထောက်ကြပါလို့တိုက်တွန်းရင်းအချိန်ဆေးလို့တော်ကြအောင်ဆို